ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဂိဏတော်ဆင်မြဲတည်အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်ဇာတာပတိနေ့တိုင်းမှာသင်ကြားနေကြဖြစ်တဲ့တမန်ကျမ်းစာလေ့လာခြင်းအမှုရာကိုကျွန်တော်တို့ဒီအပတ်မှာတဖန်ပြန်လဲအစပြုနိုင်ဖို့ရန်အတွက်ကျွန်တော်ရှေးဥစွာနှုတ်ကပတ်တော်မြတ်တစ်ချက်ကိုအားလုံးတူတူကကြားနာစေဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်။ထွမြောက်ဝါကျမ်းခန်းကြီးစနစ်အပိုက်ငယ်41ကိုရှေးဥစွာဖတ်ကြားပေးချင်ပါတယ်။ထွမြောက်ရာကျမ်းအခန်းကြီးစနစ်အပိုက်ငယ်41ဖြစ်ပါတယ်။အနှစ်430စေသောနေ့ချင်းတွင်ထာဝရဘုရား၏ဘိုးချီအပေါင်းတို့သည်အေဂုတ်တုပြည်မှထွက်သွားကြ၏။ထာဝရဘုရား၏ဘိုးချီအပေါင်းတို့သည်အေဂုတ်တုပြည်မှထွက်သွားကြ၏။ဖတ်ကြားသွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းကြီးပေးထားတဲ့သူရဲ့နှုတ်တော်တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အပြည့်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်ပြန်လဲကောင်းကြီးပေးပါစေသောအာမင်နှုတ်ကပတ်တော်တခဏစတောင်းအနှံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တဲ့ခြေတော်ပေါင်းကိုချီးမွမ်းပါတယ်တရားပြီးတစ်ချိန်နှုတ်ကပတ်တော်တာတာနဘလုပ်ငန်းထဲမှာသားတော်ကိုကောင်းကြီးပေးပြီးပို့ဆောင်မဆလာသောကြောင့်ကိုရော့ရဲ့ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်လူသားတဦးဖြစ်တဲ့အတွက်ကြောင့်နှုတ်ကပတ်တော်ကိုသားတော်အကုန်စင်မသိနိုင်ပါကိုရောဒါတို့တိတဲ့အထဲကဝေငှတဲ့အခါမှာဝေငှချက်ပေါ်မှာဘုရားရှင်ဒီကောင်းကြီးပေးပြီးကြားနာတဲ့အသက်တာတည်တည်ကိုတိဆောက်ဆန်တဲ့ကောင်းကြီးမင်္ဂလာဖြစ်စေမှာဖြစ်လို့ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်လက်တော်ထဲမှာတမန်ကျမ်းစာလေ့လာခြင်းအားဖြင့်ကိုရောကိုအတူတူကကိုးကွယ်မဲ့မှုရာကိုစက္ကန့်အနှံ့တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလက်ရှင်ရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလက်အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံ့ပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်ဒီနေ့ထွမြောက်ဝါကျမ်းထဲမှာပါတဲ့အဖြစ်အပျက်တွေကိုကျွန်တော်အခြေပြုပြီးတော့မှမင်္ဂလာရှိသောထွမြောက်ရာဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်နှုတ်ကပတ်တော်ကိုဝေငှဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်မင်္ဂလာရှိသောထွမြောက်ရာကျွန်တော်ခေါင်းစဉ်ကိုအရင်ဆုံးတက်ပေးချင်ပါတယ်မင်္ဂလာရှိသောထွမြောက်ရာထွမြောက်ရာကျမ်းအခန်းကြီး7အပိုက်ငယ်41ကျွန်တော်ထွမြောက်ရာကျမ်းကို Exodus လို့ကျွန်တော်တို့ခေါ်တာဖြစ်ပါတယ်ဒီ Exodus ကဘာလို့ဆိုလို့လဲဆိုလို့ရှိရင်အုံနဲ့ကျင်းနဲ့ရှိတဲ့လူစုလူဝေးကြီးတစ်ချိန်တည်းတစ်ပြိုင်တည်းမှာထွက်မြောက်တာကိုသူကရည်ညွှန်းတာဖြစ်ပါတယ်လူအုပ်စုလိုက်ကြီးဟာလားချုံတောင်ခံထားတဲ့အနေထားဟာလားအကျဉ်းကျတဲ့အနေထားကနေသူတို့ထွက်ခွာသွားတဲ့အရာမျိုးကိုဆိုလိုတာဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ထွမြောက်ဝါကျမ်းထဲမှာပါတဲ့အဖြစ်အပျက်ကိုကျွန်တော်အခြေပြုပြီးတော့မှဒီအချက်ငယ်လေး၈ချက်လောက်နဲ့ဣသရေလလူမျိုးတွေရဲ့ထွက်မြောက်တဲ့အဖြစ်အပျက်ရဲ့ဓမ္မသစ်ကာလမှာရှိတဲ့ကျွန်တော်တို့ယုံကြည်သူသားသမီးတွေရဲ့ထွက်မြောက်တဲ့အဖြစ်အပျက်တွေကိုကျွန်တော်နှိုင်းယှဉ်ပြီးတော့မှမင်္ဂလာရှိသောထွမြောက်ရာဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်နှုတ်ကပတ်တော်ကိုတိုက်တွန်းဝင်ငှဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်ဆိုတော့အဲ့ဒီအကြောင်းကိုကျွန်တော်အသေးစိတ်သွားဖို့ရန်အတွက်ရှင်မဿဲခရစ်ဝင်ကျမ်းအခန်းကြီး7အပိုက်ငယ်3ကိုတစ်ချက်လောက်ကျွန်တော်ဖတ်စေချင်ပါတယ်မဿဲ7:3မောရှေနှင့်အေလိယသည်ထင်ရှား၍ကိုရောနှင့်အတူစကားပြောလျက်နေကြ၏ယေရှုတင်ပါတယ်ဒါကခရစ်တော်ယေရှုဖျားသက်တော်ထင်ရှားရှိစဉ်ကာလတရက်သောအခါမှာခရစ်တော်ဟာမြင်းလစွာသောတောင်ပေါ်မှာပေတရုယာကုပ်ယောဟန်တို့နဲ့တက်ရောက်သွားတယ်ထိုတောင်ပေါ်မှာအရှင်ရှုဘုံထွန်းတောက်တာဖြစ်ပါတယ်အရှင်ရှုဘုံထွန်းတောက်တဲ့အခါမှာအရှင်ရှုရဲ့နဘေးမှာဘသူတွေထင်ရှားလာလဲဆိုရင်စောစောကျမ်းစာမှာကျွန်တော်ဖတ်သွားတာကြားတဲ့အတိုင်းပဲမောရှေနဲ့အေလိယတို့ကအရှင်ရှုရှိတဲ့နေရာမှာထင်ရှားလာတာဖြစ်ပါတယ်ဒါကြတော့ခရစ်တော်ဒီမကြာတော့တဲ့အချိန်ကာလမှာလူသားမျိုးနွယ်စုတစ်ခုလုံးကိုအပြစ်တရားရဲ့လက်ကပဲဖြစ်ဖြစ်သေခြင်းတရားရဲ့လက်ကပဲဖြစ်ဖြစ်ပညတ်တရားရဲ့ကျင့်ချင်းကပဲဖြစ်ဖြစ်အပြစ်ငရဲကပဲဖြစ်ဖြစ်ကဲတင်ချင်းအမှုကိုအရှင်ရှုမကြခင်လှုပ်ဆောင်တော့မှာဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်အရှင်ရှုသည်မကြာတော့တဲ့ကာလမှာလူသားမျိုးနွယ်တစုလုံးကိုထွက်မြောက်စေမဲ့
အမှုကိုအရှင်ရှုကမကြခင်အကောင့်တွေဖော်တော့မှာဖြစ်ပါတယ်အဲ့လိုအချိန်တိုင်းမှာထွတ်မြောက်ရာနဲ့ပတ်သက်ပြီးဓမ္မဟောင်းမှာအတွေ့အကြုံရှိထားပြီးသားပုဂ္ဂိုလ်နှစ်ဦးဖြစ်တဲ့မောရှေနဲ့အေလိယကအရှင်ယေရှုကိုလာရောက်ပြီးတော့မှကိုထင်ရှားပြတာဖြစ်ပါဆိုလိုချင်တာကသူတို့နှစ်ဦးတွေ့ကြုံခဲ့ဘူးတဲ့ထွတ်မြောက်ရာနဲ့ပတ်သက်တဲ့အတွေ့အကြုံတွေကိုမကြခင်ထွတ်မြောက်ရာအတွေ့အကြုံထဲမှာဖြတ်တန်းတော့မဲ့အရှင်ယေရှုကိုလာရောက်ဟလာပြောပြရင်းနဲ့ဟလာသူတို့တွေ့ဆုံတာဖြစ်ပါတယ်ဆိုတော့မောရှေကြတော့ဘာထွတ်မြောက်ရာသူလုပ်ခဲ့လဲထွတ်မြောက်ရာကျမ်းခန်းကြီး3ပိုက်ငယ်30တစ်ချက်လောက်ဖတ်ပေးပါနော်ထွတ်မြောက်ရာ3:30ထွတ်မြောက်ရာခန်းကြီး3ပိုက်ငယ်30ထို့ကြောင့်ယခုသွားလော့သင်သည်ငါဤလူဣသရေလအမျိုးတို့ကိုအဲဂုတ္တုပြည်မှနှုတ်ဆောင်မည်အကြောင်းတင့်ကိုဖာရောဘုရင်ထံသို့ငါစေလွှတ်မည်ဟုမိန့်တော်မူ၏မောရှေကဧသရေလလူမျိုးကိုကျွန်ဘဝမှာထုတ်ဆောင်ခဲ့တဲ့သူဖြစ်ပါတယ်မောရှေလှုပ်ဆောင်ခဲ့တဲ့ထွတ်မြောက်ရာကတော့နှစ်ပေါင်းများစွာအေဂုတုတိုင်းပြည်မှာကျွန်ခံနေရတဲ့အစ္စရေးလူမျိုးတွေကိုဖျားရဲ့စီစဉ်ညွှန်ကြားမှုနဲ့မောရှေကဘာလုပ်တာလဲဆိုရင်ထုတ်ဆောင်တာဖြစ်ပါတယ်မောရှေကတော့ကျွန်ခံရတဲ့အစ္စရေးလူမျိုးကိုအေဂုတုတိုင်းပြည်ကထုတ်ဆောင်တာဖြစ်ပါတယ်ကဲအေလိယရဲ့ထုတ်ဆောင်ခြင်း318:21အမှအေလိယအကြောင်းတွေ့ရမှာဖြစ်ပါတယ်အေလိယသည်လူများရှိရာသို့လာ၍သင်တို့သည်ဘာသာနှစ်ပါးဆက်ကြားမှာအဘဲမျှကာလပတ်လုံးယုံမှားသောစိတ်နှင့်နေကြလိမ့်မည်နီထာဝရဘုရားသည်ဘုရားသခင်မှန်လျှင်ထိုဘုရားကိုစီးကပ်ကြလော့ဘာလသည်ဘုရားသခင်မှန်လျှင်ထိုဘုရားကိုစီးကပ်ကြလော့ဟုဆိုလျှင်လူအများတို့သည်တိတ်ဆိတ်စွာနေကြ၏အေလိယကြတော့ဣသရေလလူမျိုးကိုမှားယွင်းတဲ့ကိုးကွယ်မှုဖြစ်တဲ့ဘာလဖျားကိုးကွယ်မှုကနေထုတ်ဆောင်တာဖြစ်ပါတယ်မောရှေကတော့ဣသရေလလူမျိုးကိုကျွန်ဘဝမှာထုတ်ဆောင်တယ်အေလိယကတော့ဣသရေလလူမျိုးကိုဘာလဖျားကိုးကွယ်မှုကနေထုတ်ဆောင်တာဖြစ်ပါတယ်ဘာလဖျားကိုးကွယ်မှုမှာထုတ်ဆောင်တာဖြစ်ပါတယ်ပြန်ပြောမယ်မောရှေကဣသေလလူမျိုးကိုအေဂုတ်တုကျွန်ဘွားကထုတ်ဆောင်တယ်အေလိယကဣသေလလူမျိုးကိုအာဟပ်ဘုရင်နဲ့မိဖုရားယေဇဗေလတို့အားဖြင့်အစ္စရေးလူမျိုးတွေကိုးကွယ်နေတဲ့မှားယွင်းတဲ့ကိုးကွယ်မှုဒီဟုသောဘာလဖျားကိုးကွယ်မှုကနေအေလိယကထုတ်ဆောင်ခဲ့တာဖြစ်ပါတယ်အရှင်ယေရှုကြတော့ရှင်လုကာ2အပိုက်ငယ်17လောက်ကိုတစ်ချက်လောက်ကြည့်ပေးပါလုကာ2လုကာ2 17လောက်ယနေ့တွင်ဒါဝိဒ်၏မြို့၌သခင်ခရစ်တော်တည်းဟူသောကယ်တင်သောအရှင်သည်သင်တို့အဖို့အလို့ငှာဖွားမြင်ခြင်းကိုခံတော်မူပြီယေရှုတင်တယ်အရှင်ယေရှုကြတော့ကျွန်တော်တို့လူသားမျိုးနွယ်စုတစ်ခုလုံးကိုအပြစ်ကနေအပြစ်တရားလက်ကနေအပြစ်ငရဲကနေထုတ်ဆောင်တာဖြစ်ပါတယ်လူသားများကိုအပြစ်ငရဲကနေထုတ်ဆောင်တယ်မောရှေအေဂုတ်တုကျွန်ဘွားကထုတ်ဆောင်တယ်အေလိယဘာလဖျားကိုးကွယ်မှုကနေထုတ်ဆောင်တယ်အရှင်ယေရှုအပြစ်ငရဲရဲ့လက်ကျွန်တော်နေရာမဆန့်လို့အကုန်တော့မရေးတော့ဘူးအရှင်ယေရှုကအပြစ်ငရဲရဲ့လက်ပညာတရားကျင့်ခြင်းရဲ့လက်အပြစ်တရားရဲ့လက်သေခြင်းတရားလက်ကနေကျွန်တော်တို့ကိုဘာလို့လဲဆိုရင်ထုတ်ဆောင်တာဖြစ်ပါတယ်ဆိုတော့ဒီထွတ်မြောက်ရာအမှုရာနဲ့ပတ်သက်တဲ့ပုံကို3ယောက်တွေ့ဆုံခြင်းကနေဒီနေ့ကျွန်တော်ဘာဖော်ပြပေးခြင်းလဲဆိုရင်မင်္ဂလာရှိတဲ့ထွတ်မြောက်ရာဟာဘယ်လိုထွတ်မြောက်ရာလဲဆိုပြီးတော့မှထွတ်မြောက်ရာကျမ်းထဲမှာတွေ့ရတဲ့ဣသရေလလူမျိုးတွေရဲ့ထွတ်မြောက်ခြင်းနဲ့
ဓမ္မတိကာလမှာရှိတဲ့ကျွန်တော်တို့ရဲ့ထွတ်မြောက်ခြင်းကိုကျွန်တော်နှိုင်းယှဉ်ပြီးတော့မှဖော်ပြပေးချင်တာဖြစ်ပါတယ်နံပါတ်1ကိုကျွန်တော်ကြည့်ရအောင်နံပါတ်1ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်ရွေးနှုတ်ခြင်းအမှုကြောင့်ခံစားရသောထွတ်မြောက်ရာဆိုပြီးကျွန်တော်ခေါင်းစဉ်တက်ထားပါတယ်ရွေးနှုတ်ခြင်းအမှုကြောင့်ခံစားရသောထွတ်မြောက်ရာရွေးနှုတ်ခြင်းအမှုကြောင့်ခံစားရသောထွတ်မြောက်ရာကျမ်းစာလေးတစ်ချက်လောက်ကြည့်ရအောင်ထွတ်မြောက်ရာ7ထွတ်မြောက်ရာကျမ်းခန်းကြီး7အပိုက်ငယ်9အပိုက်ငယ်9အဲ့ဒါလေးကြည့်စီခြင်းနဲ့ထွတ်မြောက်ရာ7သိုးတငယ်ဖြစ်စေစိတ်တငယ်ဖြစ်စေသင်တို့ယူသောအကောင်သည်အပြစ်မပါအခါမလဲသောအထီးဖြစ်ရမည်ခုနှစ်သိုးတငယ်ဤအသားကိုစားရသောအိမ်ဤတကထုတ်နှင့်တကားတိုင်နှစ်ဖက်၌သိုးတငယ်ဤအသွေးကိုယူ၍ထိုးရမည်ယေရှုတင်တယ်ဖျားသခင်သည်မောရှေအားဖြင့်ထွတ်မြောက်ရာကျမ်းအခန်းကြီး7လောက်ရောက်လာတဲ့အခါမှာနမိတ်လက္ခဏာ6ခုတိတိပြခဲ့ပြီးပြီဖြစ်ပါတယ်ဒီနမိတ်လက္ခဏာတွေပြရတဲ့အဓိကအကြောင်းရင်းကတော့အေဂုတ်တုပိရှင်ဖာရောဘုရင်ကနှလုံးသားအမတန်မှခိုင်မာတဲ့အတွက်ကြောင့်ဖြစ်ပါတယ်အခုကျွန်တော်တို့တွေ့ရတဲ့10ခုမြောက်တဲ့နောက်ဆုံးနမိတ်လက္ခဏာကတော့ပတ္တခါတိုးတငယ်ရဲ့အသွေးကိုဣသရေလလူမျိုးတွေနေထိုင်ရာအိမ်တကားတုံးတဲ့တကားတိုင်းမှာတုတ်လိန်ခြင်းအဖြစ်ဣသရေလလူမျိုးကိုကျွန်ခံရာအေဂုတ်တုတိုင်းပြည်ကနေဖျားသခင်ကအပီးအပြတ်နှုတ်ဆောင်တဲ့အမှုရာဖြစ်ပါတယ်ဆိုတော့သူတို့ဘာလုပ်ရလဲလိုင်းရဲ့10ရက်နေ့မှာတိုးလေးတစ်ကောင်ကိုယူရတယ်မိသားစုဟာလာနေရင်တော့မိသားစု2စုလောက်ပေါင်းပြီးတိုးတစ်ကောင်မိသားစုများရင်တော့မိသားစုတစ်စုကတိုးတစ်ကောင်အဲ့တိုးသည်အထီးဖြစ်ရမယ်အပြစ်မပါရဘူးအခါမလဲရဘူးယေရှုခရစ်တော်ဖခင်မှာအကုန်လုံးသွားပြည့်စုံတာဖြစ်ပါတယ်ခရစ်တော်သည်လူစားတိခံတဲ့အခါမှာအမျိုးသားခန္ဓာကိုယ်နဲ့လူစားတိခံခဲ့တယ်ခရစ်တော်မှာဘာအပြစ်မှမရှိဘူးခရစ်တော်သည်စာတန်ရဲ့စကားကိုတခါမှလည်းဟလာနားထောင်ခဲ့ခြင်းမရှိသလိုခမဲတော်ရဲ့စကားကိုလည်းတခါမှညှင်းဆန်ခဲ့ခြင်းမရှိဘူးခရစ်တော်သည်အပြစ်ကင်းတယ်ပြီးတော့ယေရှုခရစ်တော်ဖခင်သည်တိုးကလေးတွေကအသက်တစ်နှစ်ပြည့်မှအခါလဲတယ်အခါလဲတဲ့အချိန်မှာတိုးဆိုတဲ့တရားဝါကတိုးထီးနဲ့တိုးမမိတ်လိုက်ခြင်းအမှုကိုသူတို့ပြုတာဖြစ်ပါတယ်ခရစ်တော်ကအခါမလဲဘူးလို့ဟလာတိုးတငယ်လေးနဲ့နှိုင်းရှင်ပြီးပြောတဲ့အခါမှာအရှင်ယေရှုသည်လောကမှာလူစားတိခံတဲ့အခါမှာအဘယ်မီသောအမျိုးသမီးနဲ့မှဟလာအိမ်အောင်ရေးရာကိစ္စနဲ့ပတ်သက်ပြီးပတ်သက်ခဲ့ခြင်းမရှိပါထိမ်းများခဲ့ခြင်းမရှိပါပေါင်းသင်းခဲ့ခြင်းမရှိပါဆိုလိုချင်တာကထွတ်မြောက်ရာကျမ်းခန်းကြီး7မှာတွေ့ရတဲ့ပတ္တခါတိုးတငယ်ဟာယေရှုခရစ်တော်ဖခင်ကိုယဉ်ညွှန်းနေတာဖြစ်ပါတယ်အဲ့ဒါကကျွန်တော်ဗမာတွေ့နိုင်လဲဆိုရင်ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး9အပိုက်ငယ်9မှာကျွန်တော်ပဲဖတ်ပြလိုက်ပါမယ်တစ်ကောအခန်းကြီး9အပိုက်ငယ်9မှာတမန်ကျမ်းစာတော်မြတ်ကဘာဖော်ပြလဲဆိုရင်တစ်ကောအခန်းကြီး9အပိုက်ငယ်9မှာထို့ကြောင့်ဟောင်းသောတစေးစိုးညစ်မိုက်မဲခြင်းတစေးတို့ကိုပြစ်ပယ်၍တစေးမဲမုတ်ဒီဟုသောကြီးပြူခြင်းသစ္စာဆောက်ခြင်းနှင့်ပွဲခံကြကုန်အံ့sorry အပိုက်ငယ်9မှာကျွန်တော်လိုအပ်တဲ့ဘိုင်းပဲဖတ်လိုက်မယ်အကြောင်းမူကားခရစ်တော်ဒီဟုသောငါတို့ပတ္တခါတိုးတငယ်သည်ငါတို့အဖို့ရစ်ပူဇော်ရာဖြစ်၏လို့ပြောပါတယ်ခရစ်တော်ဒီဟုသောငါတို့ပတ္တခါတိုးတငယ်ဒါကြောင့်ထွတ်မြောက်ရာကျမ်းခန်းကြီး7အပိုက်ငယ်9အပိုက်ငယ်9မှာတွေ့ရတဲ့ဣသေလလူမျိုးတွေကိုတရားစီရင်ခြင်းကနေလွတ်မြောက်ခွင့်ပေးခဲ့တဲ့တိုးတငယ်ဟာဓမ္မသစ်ကာလမှာလူသားတွေကိုအပြစ်ဒဏ်စီရင်ခြင်းကနေလွတ်မြောက်ခွင့်ပေးခဲ့တဲ့အရှင်ယေရှုကိုပုံဆောင်နေတာပဲဖြစ်ပါတယ်။ဒါကြောင့်တိုးတငယ်ကိုတတ်တဲ့အိမ်မှာမလုပ်ရလဲ။တိုးတငယ်ရဲ့အသားကိုမိခင်ပြီးတော့မှခါတဲ့အသီးအရွက်တွေနဲ့သူတို့စားရတယ်။အသွေးကိုကြတော့စားသုံးသူမိသားစုရဲ့အိမ်ရဲ့တကယ်ထုတ်နဲ့တကယ်တိုင်းမှာတုတ်လင်းရတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်တော့ဖယားသခင်ဒီညဘက်မှာကောင်းကင်တမန်ကိုဆေလွတ်ပြီးတော့မှ
အသွေးတုတ်ချင်းရှိမရှိဆိုတာဘုရားသခင်ကလာပြီးကြည့်ရှုတယ်အသွေးတုတ်သောအိမ်ဒီထဲကသားဥတွေကလွတ်မြောက်ခြင်းရပြီးအသွေးမတုတ်တဲ့အိမ်ထဲကသားဥတွေကတရားစင်ခြင်းခံရတာဖြစ်ပါတယ်ဆိုတော့ကျမ်းစာထဲမှာဗာတွေ့ရတယ်ဆိုဣသေလလူမျိုးတွေကအိမ်တိုင်းမှာပတ္တကာတိုးတငယ်ရဲ့အသွေးကိုတုတ်လိမ့်တဲ့အတွက်ကြောင့်အစ္စရေးလူမျိုးတွေတည်ဆုံးခြင်းမရှိဘဲနဲ့အဲ့ညမှာအစ္စရေးလူမျိုးတွေကသူတို့လွတ်မြောက်သွားတာဖြစ်ပါတယ်အသွေးမတုတ်ခဲ့တဲ့အေဂုတုတိုင်းပြည်မှာတော့နန်းတော်မှာရှိတဲ့ဖာရောဘင်ရဲ့တာဥကနေစပြီးတော့မှဟိုးအငယ်ဆုံးသောသူဟာလာဒီစင်ရသားတွေပဲဖြစ်ဖြစ်အခြေခံလူဒန်းစားတွေရဲ့တာဥတွေတိုင်အောင်အကုန်လုံးတရားစင်ချင်းခံရပြီးတည်ဆုံးတယ်ဆိုတာကျွန်တော်တမန်ကျမ်းစာမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆိုတော့ဖော်ပြပေးချင်တာပါလေပတ္တကာတိုးတငယ်ရဲ့အသွေးအားဖြင့်အစ္စရေးလူမျိုးတွေကအေဂုတုတိုင်းပြည်ကနေရွေးနှုတ်ခံရတယ်ကျွန်တော်တို့ကြတော့ယေရှုခရစ်တော်ရဲ့အသွေးတော်မြတ်ကားတိုင်းမှာသွန်လောင်းခဲ့တဲ့ယေရှုခရစ်တော်ရဲ့အသွေးတော်မြတ်အားဖြင့်ကျွန်တော်တို့ဒီအပြစ်ဒဏ်စီရင်ခြင်းကနေဘုရားရှင်ကကျွန်တော်တို့ကိုလွတ်မြောက်ခွင့်ဟလာလွတ်လပ်ခွင့်ပေးခဲ့တာဖြစ်ပါတယ်ဘုရားရှင်နာမသားရေးဘုန်းကြီးပါစေအဲ့ဒါလေးကိုကျွန်တော်တစ်ချက်လောက်ကြည့်စီခြင်းနဲ့ဗမာကျွန်တော်ကြည့်မလဲဆိုရင်ထွတ်မြောက်ဝါကျမ်းအခန်းကြီး7အပိုက်ငယ်73နဲ့တစ်ချက်လောက်ဖတ်ပေးပါဒီမှာရေးထားပြီးသား73ထွတ်မြောက်ဝါ7 73ထိုသွေးကိုငါမြင်သောအခါတင်တို့ကိုငါလွန်သွားမည်ထွတ်မြောက်ရာ7 73ကျွန်တော်ပဲဖတ်ပြချင်ပါတယ်ထွတ်မြောက်ရာအခန်းကြီး7အပိုက်ငယ်73မှာတမန်ကျမ်းစာကဘာဖော်ပြလဲဆိုရင်တိုးတငယ်ဤအသွေးသည်တင်တို့နေရာအိမ်၌တင်တို့ဤလက္ခဏာသက်သည်ဖြစ်၍ထိုအသွေးကိုငါမြင်သောအခါတင်တို့ကိုငါလွန်သွားမည်ထို့သောအေဂုတ်တုပြည်ကိုငါသည်ဒဏ်ခတ်သောအခါဖြည့်ဆည်းခြင်းဘေးဥပသည်တင်တို့ကိုမသိမရောက်ရဟာလေလုယာကျမ်းစာဘာပြောလဲထိုအသွေးကိုငါမြင်သောအခါတင်တို့ကိုငါလွန်သွားပြီငါလွန်သွားမယ်လို့ပြောပါတယ်ဆိုတော့ကျွန်တော်ဒီနေ့ပေးချင်တဲ့သတင်းစကားကပါလေတို့တငယ်ရဲ့အသွေးသည်အစ္စရေးလူမျိုးကိုလွတ်မြောက်ခွင့်ပေးတယ်လွတ်လပ်ခွင့်ပေးတယ်ယေရှုခရစ်တော်ရဲ့အသွေးသည်လည်းကျွန်တော်တို့ကိုတရားစီရင်ခြင်းကနေလွတ်မြောက်ခွင့်လွတ်လပ်ခွင့်ပေးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့မှတို့တငယ်အားဖြင့်ပြုတဲ့ရွေးနှုတ်ခြင်းအမှုကိုဓမ္မသစ်မှာတွေ့ရတဲ့ကျမ်းစာတော်မြတ်တွေကိုကျွန်တော်ဖော်ပြပေးချင်ပါတယ်အေဖက်1:8တစ်ချက်လောက်ကြည့်အောင်အေဖက်1:8ခတ်သိမ်းသောတတိပညာတော်နှင့်လျော်စွာငါတို့၌အတိုင်းထက်အလွန်များလှစွာသောကျေးဇူးတော်သည်ကြွယ်ဝပြည့်စုံသည်နှင့်အညီထိုသားတော်၏အသွေးအားဖြင့်အပြစ်လွတ်တော်မူခြင်းတည်းဟူသောရွေးနှုတ်တော်မူခြင်းကျေးဇူးကိုငါတို့သည်ခံရကြ၏သားတော်ရဲ့အသွေးအားဖြင့်ရွေးနှုတ်တော်မူခြင်းကျေးဇူးလဝါကတိုင်းမှာခရစ်တော်အသေးခံအသွေးသွန်းတဲ့အခါမှာယေရှုခရစ်တော်ဘုရားသည်သူ့ရဲ့အသေးခံအသွေးသွန်းခြင်းအားဖြင့်ရွေးနှုတ်ခြင်းအမှုကိုသူပြုခဲ့ပေးထားတာဖြစ်ပါတယ်ဘုရားရှင်နာမသားရေးဘုန်းကြီးပါစေရွေးနှုတ်ခြင်းအမှုကကရဏီကားတိုင်းမှာယေရှုခရစ်တော်အသွေးသွန်းလောင်းတဲ့အချိန်မှာဘုရားရှင်ကအစပြုလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ခရစ်တော်ကကားတိုင်းမှာတည်တယ်မြုံနှံခြင်းကိုခံတယ်ထမြောက်တယ်ပြီးလို့ရှိရင်သူ့ရဲ့အသွေးကိုတောင်းငင်နိုင်ငံဟလာဘုရားသခင်ရဲ့ဟလာတဲတော်မှာဘာလို့လဲဆိုရင်ခမဲတော်ဘုရားသခင်ရှေ့မှာသူတွားရောက်ပြသခြင်းအဖြစ်ခမဲတော်ဘုရားသခင်ကကျွန်တော်အားလုံးကိုအပြစ်လွတ်ခြင်းဂျေဇုခံစားစေတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကသားတော်ရဲ့အသွေးသည်ကျွန်တော်တို့ကိုအပြစ်ဒဏ်စီရင်ခြင်းကနေရွေးနှုတ်တာဖြစ်ပါတယ်ဆိုလို့ကျွန်တော်တို့ကိုအပြစ်သားဘဝအပြစ်ဒဏ်စီရင်ခြင်းခံရမယ့်အနေထားကနေဆွဲထုတ်လိုက်တယ်တနည်းအားဖြင့်ရွေးဝယ်လိုက်တယ်ကယ်တင်လိုက်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ရွေးနှုတ်ခြင်းဂျေဇုကတော့ယေရှုခရစ်တော်ကားတိုင်းမှာအသေးခံအသွေးသွန်းတဲ့အချိန်ကတည်းကလူသားအလုံးတွေပြုတ်ထားပေးတာဖြစ်ပါတယ်ကျွန်တော် AD 30လောက်မှာဒီရွေးနှုတ်ခြင်းဂျေဇုကိုအရှင်ရှုကပြုတ်ထားပေးတာဖြစ်တယ်နောက်တစ်ခုကအေဖက်4:30တစ်ချက်လောက်ကြည့်ရအောင်အေဖက်4:30ရွေးနှုတ်ခြင်းနေ့ရက်တိုင်အောင်သင်တို့ကိုတစိ့ခတ်တော်မူသောဖျားသခင်၏တန်ရှင်းသောဝိညာဉ်တော်ကိုစိတ်မနာစေကြနှင့်ဟုတ်ပြီ
ခရစ်တော်ရဲ့အသွေးအားဖြင့်ရွေးနှုတ်ခြင်းကျေးဇူးကို AD 30လောက်ကတည်းကကျွန်တော်တို့ခံစားရတာဖြစ်တယ်ရွေးနှုတ်ခြင်းကျေးဇူးက AD 30လောက်ကတည်းကကျွန်တော်ခံစားရတယ်တကဘာလုံးမှာရှိတဲ့တန်းပေါင်း9000လုံးဟာတရက်ထဲမှာခံစားရတာဖြစ်တယ်ရွေးနှုတ်ခြင်းကျေးဇူးအားလုံးအတွက်ရွေးနှုတ်ခြင်းကျေးဇူးကိုဘုရားကပြုထားပြီးသားဒါပေမဲ့ရွေးနှုတ်ခြင်းကျေးဇူးကလူသားတဦးချင်းစီရဲ့အသက်တာမှာတရားဝင်ဖြစ်လာတာကတော့ဧဝံဂေလိသတင်းစကားကိုကြားပြီးခရစ်တော်ကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်လက်ခံတဲ့အခါမှာထိုရွေးနှုတ်ခြင်းအမှုကကျွန်တော်တယောက်ချင်းစီရဲ့အသက်တာမှာစတင်ပြည့်စုံတာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည်ပါစေရွေးနှုတ်တာကတော့ AD 30ကတည်းကရွေးနှုတ်ခြင်းကျေးဇူးကိုခံရတာကတော့ဒုတိယကြိမ်မွေးဖွားတဲ့နေ့ရက်မှာဖြစ်ပါတယ်ရွေးနှုတ်ခြင်းအမှုကိုတရားဝင်ခံစားရတာရွေးနှုတ်ခြင်းနေ့ရက်ကြတော့ဘာလဲဆိုရင်ဒီအပြစ်မျက်နှာပြင်လို့ခေါ်တဲ့ဒီကမ္ဘာလောကကနေကျွန်တော်တို့ကိုရှီဆောင်သိမ်းဆဲမဲ့နေ့ရက်မှာဖြစ်မဲ့အရာဖြစ်ပါတယ်ဒါရွေးနှုတ်ခြင်းနေ့ရက်ဆိုစီမှာရှီဆောင်ခြင်းကိုတမန်ကျမ်းစာကရည်ညွှန်းတာဖြစ်ပါတယ်ဒါကြောင့်အခုလောလောဆယ်မှာကျွန်တော်တို့ကရွေးနှုတ်ခြင်းကျေးဇူးကိုခံစားရပြီးရွေးနှုတ်ခြင်းနေ့ရက်ကိုကျွန်တော်တို့ကနေ့စဉ်ချီကပ်နေတာဖြစ်ပါတယ်ချီတက်နေတာဖြစ်ပါတယ်ဒါကြောင့်ဒီရွေးနှုတ်ခြင်းကျေးဇူးကိုတရားဝင်ခံစားရတဲ့နေ့ကနေရွေးနှုတ်ခြင်းနေ့ရက်ဂျားကာလကဘာနဲ့တူလဲဆိုရင်ဣသေလလူမျိုးတွေအေဂုတ္တုတိုင်းပြည်ကနေထွက်လာပြီးခါနန်ပြည်ကိုသွားနေတဲ့ခီးစဉ်တစ်ခုနဲ့အလားတန်တူပါတယ်အဲ့လိုပြောလို့ခါနန်ပြည်ကိုကျွန်တော်ကောင်းကင်နဲ့နှိုင်းတာမဟုတ်ဘူးဒါတော့ခါနန်ပြည်ဒီကောင်းကင်နဲ့နှိုင်းလို့တော့မရဘူးဘာလို့လဲဆိုရင်ခါနန်ပြည်ထဲမှာအစ္စရေးလူမျိုးတွေကစစ်တိုက်နေရသေးတယ်အကယ်၍ခါနန်ပြည်ညီမျှချင်းနုနဲ့ပြားရည်စီးတဲ့တိုင်းပြည်ညီမျှချင်းဟာလာကောင်းကင်နိုင်ငံဆိုရင်တော့မေကွန်းထုတ်เสียရှိတယ်ကောင်းကင်နိုင်ငံမှာစစ်တိုက်ရအောင်မလားဒါကြတော့ခါနန်ပြည်ဟာခရစ်တော်ရဲ့ကျွယ်ဝတဲ့အသက်တာကိုပုံဆောင်တာဖြစ်ပါတယ်ကျွယ်ဝတဲ့ခရိယန်အသက်တာခရစ်တော်ကိုတည့်ရပြီးတည့်ရတိုး၍သား၍တိကျွမ်းနေတဲ့အသက်တာကိုရည်ညွှန်းနေတာဖြစ်တယ်ကောင်းကင်နိုင်ငံကိုရည်ညွှန်းတာမဟုတ်ဘူးဆိုတော့ကျွန်တော်ပြောချင်တာကကျွန်တော်တို့အတွက်ဆိုရင်တော့ဘာလို့ဆိုလိုတာလဲကျွန်တော်အတွက်ဆိုရင်တော့ဘောင်းကန်ဖြစ်တဲ့နေ့ကနေချီဆောင်ခြင်းနေ့အဲ့ဒီဂျားကာလအသက်ရှင်နေရတဲ့အခါသမယသည်အစ္စရေးလူမျိုးတွေအဂုတ္တုတိုင်းပြည်ကနေထွက်ပြီးခါနန်ပြည်ကိုခြိတက်နေတဲ့ခရီးစဉ်နဲ့အလားတန်တူတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဣသေလလူမျိုးတွေဒီခရီးစဉ်ဘယ်ချိန်မှာစလဲရွေးနှုတ်ခြင်းခံပြီးမှသူတို့ခရီးစဉ်စတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ခရိယန်အသက်တာဘယ်ချိန်မှာစလဲဘောင်းကန်ဖြစ်တဲ့နေ့ဖခင်သခင်ရဲ့ရွေးနှုတ်ခြင်းကိုသဘောပေါက်တဲ့နေ့မှာကျွန်တော်တို့ရဲ့ဟာလာခရိယန်အသက်တာခရီးစဉ်ကျွန်တော်တို့အစပြုတာဖြစ်ပါတယ်ဒါကြောင့်ဣသေလလူမျိုးတွေရဲ့ကျွန်ဘွားကလွတ်မြောက်တဲ့ခရီးစဉ်ပဲဖြစ်ဖြစ်ခါနန်ပြည်ကိုခြိတက်တဲ့ခရီးစဉ်ပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ခရိယန်အသက်တာခရီးစဉ်ခရစ်တော်ရဲ့ဟာလာကျွယ်ဝတဲ့အသက်တာထဲကိုဟာလာရှောက်လန်းနေတဲ့ကျွန်တော်တို့ရဲ့ခရိယန်အသက်တာခရီးစဉ်အစပြုတာအားလုံးဒီရွေးနှုတ်ခြင်းကနေအစပြုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ခရိယန်အသက်တာအစရွေးနှုတ်ခြင်းကိုသဘောပေါက်ခြင်းကတနည်းအားဖြင့်ရွေးနှုတ်ခြင်းအမှုရာကျွန်တော်အသက်တာထဲမှာပုဂ္ဂလဒိဋ္ဌံကြာတရားဝင်ခံစားတဲ့အချိန်ကနေစတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်သူတို့ကတော့ကျွန်ဘွားကလွတ်တဲ့အချိန်မှာသူတို့ရဲ့ခရီးစဉ်စတယ်ကျွန်တော်တို့ကြတော့အပြစ်ငရဲကလွတ်တဲ့အချိန်အပြစ်တရားလက်ကလွတ်တဲ့အချိန်နော်ကျွန်တော်တို့စာတန်ရဲ့လက်ကလွတ်တဲ့အချိန်တေခြင်းတရားလက်ကလွတ်တဲ့အချိန်မှာကျွန်တော်တို့ရဲ့ခရိယန်အသက်တာခရီးစဉ်တနည်းအားဖြင့်ကျွန်တော်တို့ရဲ့ကောင်းကင်ခရီးစဉ်ကောင်းကင်သားတယောက်ရဲ့ဘဝအသက်တာခရီးစဉ်ကိုကျွန်တော်တို့အစပြုတာဖြစ်ပါတယ်ကျေးဇူးပြုပြီးတော့မှ1ပေ1 18-19ဖတ်ပေးပါ1ပေ1 18-19တစ်ပေ1 18-19မိစဉ်ဗဆက်ခြင်းလဲသောအချင်းနှီးကြင့်ကြံပြုမှုခြင်းမှရွှေငွေအစရှိသောဖောက်ပြန်ပျက်စီးတတ်သောဥစ္စာနှင့်သင်တို့ကိုရွေးတော်မူသည်မဟုတ်အဘယ်အပြစ်မျှမရှိအငှစ်အကြေးနှင့်ကင်းစင်သောသိုးတငယ်ကဲ့သို့သောခရစ်တော်၏အသွေးတော်မြတ်နှင့်ရွေးတော်မူသည်ကိုသိမှတ်ကြလော့သိုးတငယ်ကဲ့သို့သောခရစ်တော်၏အသွေးတော်မြတ်နှင့်ရွေးဝယ်တာဖြစ်ပါတယ်ဒါကဘယ်ချိန်မှလဲစောစောကစကားနဲ့ပဲပြန်ပြီးတော့မှဟာလာရှင်တွဲပြီးပြောမယ်ဆိုရင်အရှင်ရှုကားတိုင်းမှာအသွေးသွန်းလောင်းခြင်းအမှုကိုပြုတဲ့အချိန်မှာထိုအသွေးတော်မြတ်အဖြစ်ဖခင်ရှင်ကကျွန်တော်တို့ကိုမလုပ်လိုက်လဲဆိုရင်သူပိုင်တဲ့ပစ္စည်းဥစ္စာအနေနဲ့တရားဝင်
မြဲတမ်းအတွက်ဘာလို့လဲဆိုရင်ရွေးဝယ်လိုက်တာဖြစ်ပါတယ်ကဲတိုးတငယ်ကဲတိုးတော့အသွေးတော်မြတ်နဲ့ရွေးဝယ်ခံလိုက်ရတာကိုကျွန်တော်တို့သဘောပေါက်တဲ့အခါမှာကျွန်တော်ခရစ်ယာန်အသက်တာစတယ်ဘယ်အချိန်ကိုကျွန်တော်တို့ဥတည်နေတာလဲဆိုရင်ဗျာဒိတ်16ခုဖတ်ပေးပါငါတို့သည်ဝမ်းမြောက်ရွှင်လန်းကြကုန်အံ့ဂုဏ်တော်ကိုချီးမွမ်းကြကုန်အံ့အကြောင်းမူကားတိုးတငယ်ဤမင်္ဂလာဆောင်ပွဲကိုခံခြင်းရှိပြီးသူဤမိမသည်ကိုတစားစင်ပြီဟုစီဝေးသောသူအများတို့ဤအတန်သမုတ်တရားအတန်ပြင်းစွာသောမိုးချိုးတန်ကဲ့သို့ငါကြားရ၏ယေရှုတင်နဲ့ခရိယန်အသက်တာအစအသွေးတော်နဲ့ရွေးဝယ်ခြင်းကိုနှုတ်ကပတ်တော်ကနေတဆင့်ကြားပြီးယုံကြည်ခြင်းနဲ့တုတ်ပြန်လိုက်ခြင်းကနေကျွန်တော်တို့စတာဖြစ်ပါတယ်ဘယ်အချိန်မှာကျွန်တော်တို့အဆုံးသတ်မလဲချီဆောင်ခြင်းလာပြီးတော့တိုးတငယ်မင်္ဂလာဆောင်ပွဲမှာကျွန်တော်တို့ရဲ့ဒီတိုးတငယ်ရဲ့အသွေးအဖြစ်ရွေးဝယ်ရခြင်းရဲ့ရည်ရွယ်ချက်ရဲ့အဆုံးစွန်ဆုံးသောရည်မှန်းချက်ကတိုးတငယ်မင်္ဂလာဆောင်ပွဲမှာပြည့်စုံမှာဖြစ်ပါတယ်ဘုရားရှင်နာမသားရေးဘုန်းကြီးပါစေဒါကြောင့်နံပါတ်1ကိုကျွန်တော်နှိကုံးချုပ်မယ်ဆိုရင်ရွေးနှုတ်ခြင်းအမှုကြောင့်ခံစားရသောထွတ်မြောက်ရာမင်္ဂလာရှိသောထွတ်မြောက်ရာကိုယုံကြည်သူသားသမီးတိုင်းဘာလို့ခံစားရလဲရွေးနှုတ်ခြင်းအမှုကြောင့်ဖြစ်ပါတယ်ဣသရေလလူမျိုးတွေမင်္ဂလာရှိသောထွတ်မြောက်ရာအတွေ့အကြုံကိုခံစားရတယ်ဘာကြောင့်လဲပတ္တခါတိုးတငယ်ရဲ့အသွေးကြောင့်ကျွန်တော်တို့ယုံကြည်သူတိုင်းမင်္ဂလာရှိသောထွတ်မြောက်ရာအတွေ့အကြုံကိုခံစားရတယ်ဘာကြောင့်လဲသားတော်ယေရှုခရစ်တော်ရဲ့ကတိုင်ထက်မှာသွန်လောင်းခဲ့တဲ့အသွေးတော်မြတ်ကြောင့်ကျွန်တော်တို့ဒီမင်္ဂလာရှိသောထွတ်မြောက်ရာအတွေ့အကြုံကိုကျွန်တော်တို့ခံစားရတာဖြစ်ပါတယ်ကဲနံပါတ်2ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်ကျွယ်ဝမှုပါသောထွတ်မြောက်ရာဆိုပြီးတော့မှမင်္ဂလာရှိသောထွတ်မြောက်ရာရဲ့ဒုတိယပုံရိပ်ဒုတိယဇယိုက်လက္ခဏာဒုတိယသွင်ပြင်လက္ခဏာတစ်ခုကိုကျွန်တော်ဖော်ပြပေးချင်ပါတယ်ထွတ်မြောက်ရာ7အပိုက်ငယ်2ကျွန်တော်ဖတ်ပေးပါဣသရေလလူယောက်ျားသည်အိမ်နီးချင်းယောက်ျား၌၎င်းမိန်းမသည်အိမ်နီးချင်းမိန်းမ၌၎င်းငွေတစားရွှေတစားအဝတ်တစားတို့ကိုတောင်းစေခြင်းငှာလူများတို့အားပြောလော့ဟုမောရှေအားမိန့်တော်မူ၏ယေရှုတင်နဲ့နာကြည့်ခြင်းမှချီးမွမ်းခြင်းတို့ဆိုတဲ့နှုတ်ကပတ်တော်ကိုကျွန်တော်ဝေငှသင်ကြားတဲ့အခါမှာကျွန်တော်အခြေတဝင့်ဖော်ပြခဲ့ပြီးပါပြီသူတို့နှစ်ပေါင်းများစွာအဲဂုရုတိုင်းပြည်မှာသူတို့ကျွန်ပြုခံရတယ်လောက်အားခတပြားတစ်ချက်မှသူတို့မရခဲ့ဘူးဒါပေမဲ့ဘုရားသခင်ကဘာလုပ်လဲသူတို့ထွက်မြောက်တဲ့ညမှာပဲတသက်လုံးမရခဲ့တဲ့လစာတွေကိုတညသေးနဲ့တစ်ချိန်တည်းမှာဘုရားသခင်ကဣသေလလူမျိုးတစ်ယောက်ချင်းစီကိုအပိသက်ထုတ်ယူစေတယ်ဆိုတာကျွန်တော်တို့အံ့ဩဖွယ်တွေ့ရမှာဖြစ်ပါတယ်ဘုရားရှင်နာမသားရေးဘုန်းကြီးပါစေဆိုလို့ချင်တာဣသေလလူမျိုးတွေဟာအဲဂုရုတိုင်းပြည်ကထွက်မြောက်တဲ့အခါမှာလက်ချီးပလာအဝိစားဆုပ်ဆုပ်ပြက်ပြက်ဟာလားဘာဥစ္စာပစ္စည်းမှလည်းမရှိဘဲနဲ့သူတို့ရဲ့ထွက်မြောက်ခြင်းဟာချိုးတဲ့မှုတွေနဲ့ထွက်မြောက်တာမဟုတ်ဘူးနော်သူတို့ရဲ့ထွက်မြောက်ခြင်းဟာတကယ်ကိုချမ်းချမ်းသာသာကြွယ်ကြွယ်ဝဝနဲ့သူတို့ကဖူဖူလုံလုံနဲ့သူတို့ဘာဖြစ်ဆိုရင်ထွက်မြောက်တာပဲဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ကြည့်စေချင်တယ်ထွက်မြောက်17နှစ်မှာဘုရားကဘာပြောလဲအဲ့ညမှာတဲ့မင်းတို့အိမ်ကြီးချင်းတွေစီသွားပြီးတော့မှမင်းတို့လိုချင်တဲ့ပစ္စည်းမှန်သမျှသူတို့စီကတောင်းပါပေးချင်တဲ့စေတနာစိတ်ကိုသူတို့ထဲမှာငါထည့်ထားမယ်လို့ပြောပါတယ်ဒါကြောင့်ရွေးနှုတ်ခြင်းမှာကြွယ်ဝခြင်းရွေးနှုတ်ခြင်းမှာကောင်းကြီးမင်္ဂလာပါတယ်ဆိုတာကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ကဲအလားတူပဲထွက်မြောက်ရာ7 35 36ကြည့်ရအောင်7 35 36မောရှေစီရင်သည့်အတိုင်းဣသရေလအမျိုးသားတို့သည်ငွေတစားရွှေတစားအဝတ်တစားများကိုအဲဂုတ္တုလူတို့၌တောင်းကြ၏တောင်းသည့်အတိုင်းလည်းပေးခြင်းသောစေတနာစိတ်ကိုအဲဂုတ္တုလူတို့အားထာဝရဘုရားပေးတော်မူသဖြင့်အဲဂုတ္တုလူတို့၏ဥစ္စာများကိုလူယူကြ၏ဂျေစုတင်တယ်ဂျေစုတင်တယ်ယနေ့ချက်တော်မိတ်ဆွေရွေးနှုတ်ခြင်းအမှုတနည်းအားဖြင့်ထွက်မြောက်ခြင်းအမှုမှာ
ကျွယ်ဝခြင်းကတပေါင်းတစ်စီးတည်းပါလာတာဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်ရဲ့ကယ်တင်ခြင်းအမှုဟာပြည့်စုံတဲ့ကယ်တင်ခြင်းဖြစ်တယ်။ပြည့်စုံတဲ့ကယ်တင်ခြင်းဖြစ်တဲ့အတွက်ကြောင့်သူကကျွန်တော်တို့ရဲ့နာမ်ဝိညာဉ်ကိုအပြစ်ငရဲကပဲကယ်တင်တာမဟုတ်ဘဲနဲ့ကဘာမြေကြီးပေါ်မှာဆက်လက်အသက်ရှင်ရမယ်ကျွန်တော်တို့ကျွယ်ဝတဲ့အသက်တာနဲ့အသက်ရှင်ဖို့ရန်အတွက်ကြီးမားတဲ့ကောင်းကြီးမင်္ဂလာတွေကိုကျွန်တော်အသက်တာမှာယေရှုခရစ်တော်၌ရှိခြင်းအဖြစ်ရရှိပိုင်ဆိုင်စေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။ဒါဣသရေလလူမျိုးတွေကအသက်20ကျော်တဲ့ယောက်ျားကြီးပဲဆို6သိန်းပေါ့။မိန်းမနဲ့ကလေးပါရင်3တန်းလောက်ရှိတယ်။အဲ့လူအုပ်ကြီးကရွှေတစားငွေတစားအဝတ်တစားတွေကိုစင်မြန်းပြီးတော့မှဝါကြွားသောအချင်းအရာနဲ့အေဂုတ်တုတိုင်းပြည်ကထွက်ခဲ့တယ်ဆိုပြီးတော့မှတောလေယာကျမ်းခန်းကြီး33အပိုက်ငယ်3မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ကျွန်တော်ပြောချင်တာကသူတို့လူမွဲတွေမဟုတ်ဘူးလူစင်းရဲတွေမဟုတ်ဘူးသူတို့ဒီကျွယ်ဝသောချမ်းသာသောသူများအဖြစ်နဲ့အေဂုတ်တုတိုင်းပြည်ကနေသူတို့ထွက်လာတာဖြစ်ပါတယ်။ဒါကျွန်တော်တို့ရဲ့အပြစ်ငရဲကလွတ်မြောက်တဲ့ယုံကြည်သူတယောက်ချင်းစီဟာခရစ်တော်၌ဘုရားသခင်စီစဉ်ထားတဲ့ကျွယ်ဝခြင်းကိုပိုင်ဆိုင်ပြီးမှကယ်တင်ခြင်းအမှုရာကိုကျွန်တော်တို့တွေ့ကြုံရတယ်ဆိုတော့ဒီနေ့ကျွန်တော်ဖော်ပြပေးခြင်းပါတယ်။ဒါကြောင့်ကယ်တင်ခြင်းမှာကျွယ်ဝခြင်းပါပြီးသားရွေးနှုတ်ခြင်းမှာကျွယ်ဝခြင်းပါပြီးသားထွက်မြောက်ရာမှာကျွယ်ဝခြင်းပါပြီးသားဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်။အဲ့ဒါကိုဘာမှတွေ့နိုင်သေးလဲဆိုရင်105ခုမြောက်သောစာလံပိုက်ငယ်30ခွန်ဖတ်ပေးပါစာလံ105အပိုက်ငယ်30ခွန်မိမိလူတို့ကိုရွှေငွေပါလျက်ထုတ်ဆောင်တော်မူရပြီမိမိလူတို့ကိုရွှေငွေပါလျက်ထုတ်ဆောင်တယ်ဟာလေလုယာဣသရေလလူမျိုးတွေအတွက်ကတော့ပဂတိမျက်စိနဲ့မြင်လို့ရတဲ့ရုပ်ပိုင်းဆိုင်ရာကြွယ်ဝခြင်းနဲ့ထုတ်ဆောင်တာဖြစ်ပါတယ်ဓမ္မသစ်မှာတော့ရုပ်ပိုင်းဆိုင်ရာကြွယ်ဝခြင်းဆိုတာထက်ဝိညာဉ်ရေးရာကြွယ်ဝခြင်းနဲ့ဘုရားသခင်ကကျွန်တော်တို့ကိုအပြစ်ငရဲကနေထုတ်ဆောင်တာဖြစ်ပါတယ်အဲ့လိုပြောလို့ရုပ်ပိုင်းဆိုင်ရာကြွယ်ဝခြင်းဘုရားမပေးဘူးလားဘုရားပေးပါတယ်ဒါပေမဲ့ဘုရားသခင်အဓိကပေးသောအရာသည်ခရစ်တော်၌ရှိတဲ့ကြွယ်ဝသောအသက်တာလို့ပြောတဲ့အခါမှာရုပ်ပိုင်းဆိုင်ရာငွေကြေးတွေဆိုတာထက်ရွှေတွေငွေတွေဥစ္စာပစ္စည်းတွေတိုက်တာဒီကားတွေဆိုတာထက်ကျွန်တော်တို့ရဲ့အတွင်းအသက်တာငြိမ်သက်ခြင်းတွေဟာလာဝမ်းမြောက်ခြင်းတွေဖခင်ကိုသိကျွမ်းခြင်းတွေအောင်မြင်ခြင်းတွေစိတ်ချခြင်းတွေဆိုတဲ့တနည်းအားဖြင့်ခတ်သိမ်းသောဓမ္မမင်္ဂလာဒီဟုသောဝိညာဉ်ရေးရာကောင်းကြီးမင်္ဂလာအစုံအလင်နဲ့ဘုရားသခင်ကကျွန်တော်တို့ကိုထုတ်ဆောင်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်အေဖက်1:4မှာအဲ့ဒါကိုကျွန်တော်တို့အသေးစိတ်တွေ့ရမှာဖြစ်ပါတယ်အေဖက်1:4ဤကဘာမတီမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီကောင်းကင်ဘုံနှင့်ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူသောငါတို့သခင်ယေရှုခရစ်၏ခမဲတော်ဘုရားသခင်သည်မင်္ဂလာရှိတော်မူစေတည်းယေရှုတင်နဲ့ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ပေးသနာတယ်လို့ကျမ်းစာကပြောပါတယ်ဘုရားရှင်နာမသားကြီးဘုန်းကြီးပါစေခတ်သိမ်းသောဓမ္မမင်္ဂလာ all spiritual blessings ဝိညာဉ်ရေးရာကောင်းကြီးမင်္ဂလာအစုံအလင်နဲ့ဖခင်ကကျွန်တော်တို့ကိုအပြစ်ငရဲကထုတ်ဆောင်တာဖြစ်ပါတယ်ဆိုလို့ရှိရင်အပြစ်ငရဲကထုတ်ဆောင်ခြင်းခံရတာနဲ့တပြိုင်နက်ဝိညာဉ်ရေးရာကောင်းကြီးမင်္ဂလာအစုံအလင်ကိုယေရှုခရစ်၌ကျွန်တော်တို့ပိုင်ဆိုင်ခံစားရတာဖြစ်ပါတယ်ဒါကြောင့်ဣသရေလလူမျိုးတွေအတွက်ကတော့ရုပ်ပိုင်းဆိုင်ရာကြွယ်ဝခြင်းကျွန်တော်တို့အတွက်ကတော့အဓိကအဖြစ်ဝိညာဉ်ရေးရာကြွယ်ဝခြင်းနဲ့ဓမ္မသစ်မှာရှိတဲ့21ရာစုယုံကြည်သူတွေကိုဘုရားသခင်ကရွေးနှုတ်တယ်ကဲတင်တယ်ထွက်မြောက်စေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲကျမ်းစာကြည့်ရအောင်ယောဟန်10:10ခခွေးပိုင်းငါမူကားသူတို့သည်အသက်လွတ်ယုံမျှမကအထူးသဖြင့်အသက်နှင့်ပြည့်စုံစေခြင်းငှာလာတည်းယေရှုခရစ်တော်လောကကိုကြွလာရတဲ့အကြောင်းရင်းမြောက်များစွာထဲမှာ
အခုကဘာလဲဆိုရင်ငါသိုးတို့သည်အသက်လွတ်ယုံမြမကမြန်မာမှာတော့အသက်လွတ်တယ်လို့ပြောတယ်အင်္ဂလိပ်မှာတော့ they may have life ငါသိုးတို့သည်အသက်ရယုံမြမကနောက်ပါဆက်ပြောလဲ have it abundantly ငါသိုးတွေဟာအသက်ရယုံတာမဟုတ်ဘဲနဲ့အဲ့ဒီသူတို့ရထားတဲ့အသက်ကိုကျွဲကျွဲဝဝကုံကုံလုံလုံခံစားဖို့ဆိုတဲ့အစီအစဉ်ဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေကျွန်တော်ဒီနေ့ပြောချင်တာပါလေဖခင်ရဲ့ရွေးနှုတ်ခြင်းအမှုမှာကြွယ်ဝခြင်းပါတယ်ဣသေလလူမျိုးတွေကိုဘုရားသခင်ကအေဂုတ်တို့တိုင်းပြည်ကရွှေငွေပါလက်ထုတ်ဆောင်တယ်လို့ကျွန်တော်တို့လည်းခရစ်တော်၌ကြွယ်ဝခြင်းကောင်းကြီးမင်္ဂလာမြောက်များစွာနဲ့ဘုရားသခင်ကပတ်ရစ်ပြီးမှကျွန်တော်တို့ကိုကယ်တင်ခြင်းအမှုရာကိုကျွန်တော်အသက်တာမှာအနှင်းပေးသနာရဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကြောင့်ဘောင်ကန်တယောက်ဒီခရစ်တော်၌ရှိထားတော်သူဖြစ်တော်ကြောင့်ခရစ်တော်၌ဘုရားသခင်ထားတဲ့အမွေဥစ္စာများကိုသူသည်ပိုင်ဆိုင်ခွင့်ရှိပြီဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်ရွေးနှုတ်ခြင်းထွက်မြောက်ခြင်းအစရွေးနှုတ်ခြင်းကရွေးနှုတ်ခြင်းဂျေဇုကြောင့်ကျွန်တော်တို့ထွက်မြောက်ရာအတွေ့အကြုံကိုခံစားခွင့်ရခဲ့တာဖြစ်ပါတယ်အဲ့ထွက်မြောက်ရာအတွေ့အကြုံထဲမှာမင်္ဂလာရှိတဲ့ပထမဆုံးအရာပါလဲဆိုရင်ကြွယ်ဝခြင်းနဲ့ထွက်မြောက်ခွင့်ရတာပဲဖြစ်ပါတယ်ကျွန်တော်တို့ဣသရေလလူမျိုးများကဲ့သို့ကြွယ်ကြွယ်ဝဝနဲ့ကျွန်တော်တို့ဒီဖခင်သားသမီးဖြစ်ခွင့်ရလာကြတယ်ဒါကြောင့်3ယောအခန်းကြီး1မှာဗာပြောလဲစိတ်နှလုံးကောင်းစားတဲ့ကဲ့သို့အရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိအကြောင်းလို့တမန်ကျမ်းစာကပြောပါတယ်ကျွန်တော်ကိုးကွယ်တဲ့ဖခင်သည်ကျွန်တော်တို့ကိုခရစ်တော်၌ဟာလာကြွယ်ဝသောသူတယောက်ဖြစ်ပြီဆိုတာကိုကျွန်တော်တို့နှုတ်ကပတ်တော်အားဖြင့်နှလုံးသားမှာစိတ်ချခြင်းနဲ့အတူနှလုံးသားကောင်းစားသောသူတယောက်ဖြစ်စေပြီးတကာလထိုနှလုံးသားကောင်းစားသောသူသည်နှလုံးသားကောင်းစားခြင်းမှာပဲမရက်တန့်ပဲနဲ့ဗာဆက်ပြောလဲအရာရာ၌ကောင်းစားခြင်းဒါကြောင့်ခရိယန်အသက်တာရဲ့ကောင်းစားခြင်းဟာအတွင်းကနေအစပြုတာဖြစ်ပါတယ်အပြင်ကနေမဟုတ်ဘူးနော်အထဲမှာပြီးတော့မှအရာရာ၌ကောင်းစားခြင်းဆိုတဲ့အပြင်ပန်းဆိုင်ရာတွေပါလာပြီရုပ်ပိုင်းဆိုင်ရာပညာတွေတက်တာဖြစ်မယ်ဥစ္စာပစ္စည်းတွေအလားတိုးပွားတာဖြစ်မယ်နော်တကယ်ကိုယာတုဂုံတုတွေရတာဖြစ်ဒါကတော့အရာရာ၌ကောင်းစားတာပြီးဘာပါသေးလဲကျမ်းမာခြင်းသည်လည်းကောင်းစားခြင်းထဲမှာပါတဲ့အစိတ်အပိုင်းတစ်ခုဖြစ်ပါတယ်ဒါကြောင့်ဒီနံပါတ်1ချက်ကိုကျွန်တော်အဆုံးသတ်မယ်ဆိုရင်ဖယားသခင်ရဲ့မင်္ဂလာရှိသောထွက်မြောက်ရာဟာဘာလို့မင်္ဂလာရှိသောထွက်မြောက်ရာလို့ကျွန်တော်တို့ရင်ညွန်းဖော်ညွန်းလို့ရနိုင်လဲဆိုရင်ဖယားသခင်ရဲ့ထွက်မြောက်ခြင်းအမှုမှာကျွယ်ဝခြင်းပါနေလို့ပဲဖြစ်ပါတယ်။ဣသရေလလူမျိုးတွေပတ်တကာတို့တငယ်ရဲ့အသွေးတုပ်လိမ့်ခြင်းအဖြစ်ထွက်လာတဲ့အခါမှာရွှေငွေအဝတ်တစားတွေသူတို့နဲ့အတူတူပါလာတယ်လို့ဝါကြွားခြင်းအချင်းရာနဲ့ထွက်လာတယ်လို့ကျွန်တော်တို့ဒီလဲဟာလာယေရှုပြပြကျမ်းစာတစ်ချက်လောက်ကြည့်ရအောင်တစ်ကောအခန်းကြီး1အပိုက်ငယ်30-31ဖတ်ပေးပါတစ်ကော1:30-31ထိုဘုရားသခင်အားဖြင့်သင်တို့သည်ယေရှုခရစ်၌တည်နေကြ၏ထိုသခင်မူကားဘုရားသခင်စီရင်တော်မူသည့်အတိုင်းငါတို့၌ပညာမှစ၍ဖြောင့်မတ်ခြင်းတန့်ရှင်းခြင်းရွေးနှုတ်ခြင်းဖြစ်တော်မူ၏ထိုသခင်သည်ဘုရားသခင်စီရင်သည့်အတိုင်းငါတို့၌ပညာမှစ၍ဖြောင့်မတ်ခြင်းတန့်ရှင်းခြင်းရွေးနှုတ်ခြင်းဖြစ်တယ်လို့ပြောတယ်ဆက်ဖတ်ပေးပါတို့ဖြစ်၍ကျမ်းစာလာသည်နှင့်အညီဝါကြွားသောသူမည်သည်ကထာဝရဘုရား၌သာဝါကြွားစေဣသရေလလူမျိုးတွေကရွှေတစားငွေတစားအဝတ်တစားတွေကိုစင်မြန်းပြီးဝါကြွားသောအချင်းအရာနဲ့တောလေယာ33မှာထွက်တယ်လို့ပြောတယ်အကုတ်တို့တိုင်းပြည်ကကျွန်တော်တို့ကြတော့ခရစ်တော်၌ဘုရားသခင်ရဲ့တည်ရှိစေခြင်းအဖြစ်ခရစ်တော်၌ရှိသောခတ်သိမ်းသောဓမ္မမင်္ဂလာတွေကိုကျွန်တော်တို့ခံစားခွင့်ရခြင်းနဲ့အတူကျွန်တော်တို့ဒီထာဝရဘုရား၌ခရစ်တော်၌ဝါကြွားပြီးတော့မှကျွန်တော်တို့အသက်ရှင်ဖို့ကြီးမားတဲ့အခွင့်အရေးကိုကယ်တင်ခြင်းရောက်ခြင်းနဲ့အတူရွေးနှုတ်ခြင်းခံရခြင်းနဲ့တူဘုရားသခင်ကကျွန်တော်တို့အသက်တာမှာတွေ့ကြုံခံစားစေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။ကဲနောက်တစ်ခုကြည့်ရအောင်။တတိယမြောက်မင်္ဂလာရှိသောထွက်မြောက်ရာကဘာလဲ။ထွက်မြောက်ရာ73-21ဖတ်ပေးပါ။သူတို့သည်နေညသွားနိုင်အောင်ထာဝရဘုရားသည်နေ၌ကလမ်းပြဖို့မိုးတိမ်တိုင်အားဖြင့်၎င်း
ည၌ကအလင်းပေးဖို့မီးတိုင်အားဖြင့်၎င်းသူတို့ရှေ့ကကြွတော်မူ၏ နောက်ပြီးတော့တောလေယာအခန်းကြီး9အားလုံးတော့မဖတ်တော့ပါဘူးဖတ်တင်တာတော့တောလေယာ9ကျွန်တော်မှတ်စုမှာပေးထားပါတယ်တောလေယာ9 15ကနေ23အားလုံးလို့ပြန်ဖတ်စီခြင်းတယ်ဒါပေမဲ့လောလောဆယ်တော့ဖတ်စီခြင်းတဲ့အချက်တွေက16ဖတ်ပေးပါ20ဖတ်ပေးပါတောလေယာ9 မိုးတိမ်သည်တဲတော်အပေါ်မှကွာမြောက်သောအခါဣသရေလအမျိုးသားတို့သည်ခရီးသွားကြ၏မိုးတိမ်တီလေရာရာ၌လည်းတဲများကိုစောက်ပြန်ကြ၏20ဖတ်ပြီလား20မိုးတိမ်သည်တဲတော်အပေါ်မှနေ့ရက်အနည်းငယ်မျှတည်နေသောအခါထာဝရဘုရားအမိန့်တော်အတိုင်းသူတို့သည်တဲ၌နေကြ၏ထာဝရဘုရားအမိန့်တော်အတိုင်းလည်းခရီးသွားကြ၏ယေရှုတင်တယ်ကြွယ်ဝခြင်းတဲ့ဘုရားကသူတို့ကိုထုတ်ဆောင်လာပြီဘုရားသခင်ကကဲကျွန်ခံတဲ့ဘဝကနေမင်းတို့ကိုငါလွတ်ပြီးပြီပဲအဲဂုတ္တုတိုင်းပြည်ကနေမင်းတို့လွတ်မှတော့မင်းတို့သွားခြင်းတဲ့နေရာသွားလို့ရသွားနိုင်ပြီဆိုပြီးဘုရားသခင်ကဟာလာသဲကန်တန်ရာကြီးထဲမှာဣသေလလူမျိုးတွေကိုပြစ်ဆက်လက်ခတ်တာဝန်မယူဘဲနဲ့ဘုရားသခင်ကလွတ်လိုက်တာမဟုတ်ဘူးကျမ်းစာမှာလည်းပြောတယ်လေကောင်းသောမှုကိုပြုတဲ့သူဟာယေရှုခရစ်ရဲ့နေ့ရက်တိုင်အောင်ပြီးစီးလက်ပြုမှာလို့ပြောတာ။ဖမြောက်ကျမ်းခန်းကြီး3ပိုက်ငယ်8မှာလည်းဘုရားပြောတယ်လေအဂုတ်တုလူတို့လက်ကနေသင်တို့ကိုကယ်နှုတ်မယ်။နို့နဲ့ပြားရည်စီးတဲ့ပြည်တို့ပို့ဆောင်ခြင်းကငါဆင်းလာပြီလို့ပြောတာ။ဒါဘုရားသခင်ပြုတဲ့ကောင်းသောအမှုဆိုတာအစပဲရှိတာမဟုတ်ဘူး။ဘုရားပြုတဲ့ကောင်းသောအမှုတိုင်းမှာအစရှိတယ်အလယ်ရှိတယ်အဆုံးရှိတယ်ဟာလေလုယာဒါဘုရားသခင်ကဣသရေလမျိုးဘာလုပ်လဲဒီသက်ကန္တာမှာသွားမဲ့ခရီးစဉ်တစ်လျှောက်လုံးမှာဘုရားကသူတို့ကိုအနီးကပ်ဥဆောင်လမ်းပြမှုပေးတယ်အားလုံးသိပါတယ်သက်ကန္တာရကိုဒီအရှိလေပိုင်းသားတွေကဘလို့တောင်တင်စားပြီးခေါ်လဲသက်ကန္တာရကိုသဲပင်လေတဲ့ကလအုပ်တွေကိုကြတော့ဂန္ဓာယသင်္ဘောဆိုပြီးသူတို့တင်စားပြီးခေါ်တယ်ကျွန်တော်တို့ပင်လယ်ထဲမှာသင်္ဘောနဲ့ခရီးသွားရတယ်လို့သဲကန္တန်ရပင်လယ်ကြီးထဲမှာလဲတင်စားတာပါဘာလို့သဲပင်လယ်လို့ခေါ်လဲကန္တန်ရတွေကမိုးမမြင်လေးမမြင်ဗျာကမ်းမမြင်လမ်းမမြင်မျက်စိတဆုံးဒါကန္တန်ရမှာသွားတဲ့အခါမှာခရီးသွားလမ်းပြမပါရင်အစာရေစာပြတ်တောက်ပြီးတော့မှကန္တန်ရထဲမှာသေပွဲဝင်ရမှာဖြစ်တယ်ဒါဣသေလလူမျိုးတွေကခါနန်ပြည်ဆိုတာဗမာနေရှိမှန်သူတို့သိမှာမဟုတ်သဲလုံးဟာလားအဲကုတ်တို့တိုင်းပြည်မှာသူတို့ကျွန်းခန်းလာတာဒါဘုရားသခင်ကသူတို့ဘာလုပ်လဲမိုးတိမ်အားဖြင့်သူတို့ကိုဥဆောင်လမ်းပြတယ်ကျမ်းစာပြောတယ်နေ့၌ကလမ်းပြဖို့မိုးတိမ်တိုင်ည၌ကဟာလားမီးတိုင်လို့ပြောတာညမှာအလင်းပေးဖို့မီးတိုင်နေ့မှာတော့လမ်းပြဖို့မိုးတိမ်ဒါမှလည်းဘုရားသခင်ရဲ့အံ့ဩဖွယ်ပြင်ဆင်ပေးမှုနော်ဘုရားသခင်ကကာလန်ဒေသန်ဧကန်တနန်ကိုလိုက်ပြီး flexible ဖြစ်တယ်ဗျနေ့မှာမီးတိုင်ဆိုရင်တော့စဉ်းစားလေနေ့မှာပူပါတယ်ဆိုမှမီးတိုင်ကြီးနဲ့ဆိုဘယ်အဆင်ပြေမလဲကဲညကြမှာမိုးတိမ်ဆိုလဲဘာလုပ်မှာလဲညမှာတလောက်အေးတာဖခင်ကအချိန်နဲ့တပြေးညီအချိန်နေနဲ့တပြေးညီဣသေလလူမျိုးတွေလိုအပ်ချက်ကိုဘုရားသခင်ကပြင်ဆင်ပေးတယ်ဗျနေ့ဆိုလဲနေ့မဟုတ်လို့ညဆိုလဲညမဟုတ်လို့နေ့မှာသူတို့လိုအပ်တာပါလဲမိုးတိမ်တစ်ဖက်ကနေမိုးတိမ်ကဥဆောင်လမ်းပြမှုကိုပေးတယ်လို့ကျွန်တော်ထင်ပါတယ်သူတို့ကိုလည်းအရေးအာဝါဒပေးလိုက်မယ်ညမှာမီးတိုင်ကအလင်းကိုလည်းပေးတယ်လို့အလင်းပေးခြင်းအပြင်ကျွန်တော်အရင်သင်ခန်းစာတွေမှာလည်းပြောပါတယ်မွေတွေကင်းပြီးကောက်တွေရဲ့အန်တရယ်ကနေဒီအလင်းရောင်ကသူတို့ကိုကာကွယ်ပေးတယ်နောက်အနှွေးဓာတ်လည်းပေးတယ်ဒီနေရာမှာကျွန်တော်အလင်းပေးတာကိုအဓိကမပြောဘဲနဲ့ကျွန်တော်အဓိကပြောချင်တာကဣသေလလူမျိုးတွေသဲကန်တာရမှာသွားတဲ့အခါမှာဖျားသခင်သည်လမ်းပြဖို့ရန်အဖို့အလို့ငါမိုးတိမ်တိုင်ကိုသူတို့အတွက်ပြင်ဆင်ပေးတာဖြစ်ပါတယ်ဒါသူတို့ရဲ့စခန်းချခြင်းစခန်းရွှေ့ပြောင်းခြင်းသူတို့ရဲ့ရက်တန့်ခြင်းစစ်ချီခြင်းအားလုံးသည်သူတို့ရဲ့
ပတ်ဝန်းကျင်နဲ့အဆင်ပြေချင်းမပြေချင်းဆိုတဲ့သူတို့ရဲ့ပုဂ္ဂလိကခံစားချက်ပေါ်မှာမမူတည်ဘဲနဲ့သူတို့ကိုဥဆောင်နေတဲ့မိုးတိမ်ရဲ့ရွေ့လျားမှုပေါ်မှာပဲမူတည်တာဖြစ်ပါတယ်ဣသေလလူမျိုးတွေရဲ့ခြေလန်းရက်ချင်းခြေလန်းရွေ့လျားချင်းဟာမိုးတိမ်ရဲ့ရက်ချင်းရွေ့ချင်းနဲ့ဓာတ်ရိုက်ညီမျှချင်းထိုးလို့ရတယ်မိုးတိမ်ရွေ့ရင်သူတို့ရွေ့တယ်သူတို့ရောက်နေတဲ့နေရာဒီဘလောက်ပဲအစာရေးစားစားတော့ရတာအဆင်ပြေပြေနေလို့ထိုင်လို့ဘလောက်ပဲကောင်းကောင်းရောက်တာတပတ်မပြည့်သေးဘူးမိုးတိမ်ကရွေ့ရင်အစ္စရေးလူမျိုးတွေကသူတို့ရဲ့ရွက်ပြင်တဲတွေကိုဖြုတ်ပြီးတော့မလုပ်ရလဲမိုးတိမ်နောက်ကိုသူတို့လိုက်ရတယ်ကဲမိုးတိမ်ရက်တဲ့နေရာကစားရေးတောက်ရေးအဆင်မပြေအောင်တော့ဗျာဒါကျွန်တော်ဥပမာပြောတာနော်အဆင်မပြေဘူးလို့ကျွန်တော်အတိအကျပြောတာမဟုတ်အကယ်၍သူတို့ရောက်တဲ့နေရာကသူတို့အတွက်တက်တောက်တက်တာမရှိအောင်တော့မိုးတိမ်ကလနဲ့ချီပြီး6လလား8လလားရက်နေရင်အစ္စရေးလူမျိုးကဘာလို့ရလဲအဲ့မှာပဲရက်ရတယ်ဒါကြောင့်ကျွန်တော်လည်းဘာလို့အပ်လဲနိုင်ငံပြောင်းတာပဲဖြစ်ဖြစ်မြို့ပြောင်းတာပဲဖြစ်ဖြစ်အလုပ်ပြောင်းတာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ပြောင်းရွှေ့မှုတိုင်းမှာဖခင်ရဲ့ဥဆောင်လမ်းပြမှုပါဖို့အမတန်မှအရေးကြီးပါတယ်ကိုယ့်ရဲ့ပုဂ္ဂလိကတည်ငါစိတ်ခံစားချက်နဲ့ဘဝရဲ့ဟလာကြီးမားတဲ့အပြောင်းလဲတွေကိုဖြစ်စေတဲ့ဆုံးဖြတ်ချက်ကြီးတွေကိုစိတ်လိုက်မှန်ပါမချဖို့အမတန်မှအရေးကြီးတယ်ကျွန်တော်တို့ချတဲ့ဆုံးဖြတ်ချက်တိုင်းဟာဖခင်ရဲ့အနီးကပ်ကြည်ကြက်လမ်းပြမှုကနေရလာတဲ့ဆုံးဖြတ်ချက်တွေဖြစ်ဖို့လိုတယ်ဒါကြောင့်ပတ်ဝန်းကျင်အဆင်ပြေချင်းမပြေချင်းပေါ်မှာကြည့်ပြီးဆုံးဖြတ်ချက်တွေစွတ်ပြီးတော့မချပါနဲ့နော်ဝမ်းနေလို့မှားတဲ့ဆုံးဖြတ်ချက်ချမိလိုက်တာဝမ်းသာလွန်းလို့မချတဲ့ဆုံးဖြတ်ချက်ချလိုက်တာမျိုးလည်းမဖြစ်ပါစေနဲ့ဆိုလို့ချင်တာမိတ်ဆွေရဲ့ဆုံးဖြတ်ချက်တိုင်းပေါ်မှာမိတ်ဆွေရဲ့စိတ်ခံစားချက်ရဲ့လွှမ်းမိုးမှုမရှိပါစေနဲ့ဖခင်သခင်သာလင်လွှမ်းမိုးပါစေဘုရားရှင်သာလင်လွှမ်းမိုးပါစေဒါကြောင့်ဣသရေလလူမျိုးတွေကိုဘုရားသခင်ကမိုးတိမ်နဲ့လမ်းပြတယ်ဒါဓမ္မဟောင်းကာလရွေးနှုတ်ခံရတဲ့ဣသရေလလူမျိုးတွေကျွန်တော်တို့ကြတော့ကိုဘုရားသခင်လမ်းပြတဲ့အခါမှာဣသရေလလူမျိုးတွေကိုမိုးတိမ်နဲ့လမ်းပြတဲ့ဘုရားဟာ21ရာစုမှာရှိတဲ့ကျွန်တော်တို့ကိုကြတော့အရာနှစ်ခုနဲ့လမ်းပြတယ်ပထမတစ်ခုကစာလံ119ပိုက်ငယ်105မှာပါတဲ့နှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ကိုလမ်းပြတာဖြစ်ပါတယ်နောက်တစ်ခုကတော့ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး16ပိုက်ငယ်73မှာပါတဲ့တန်ရှင်သောဝိညာဉ်တော်အားဖြင့်ကျွန်တော်တို့ကိုလမ်းပြတာဖြစ်ပါတယ်ကဲကြည့်အောင်အဲ့ဒါစာလံ119ပိုက်ငယ်105ဖတ်ပေးပါနှုတ်ကပတ်တော်သည်အကျွန်ုပ်ခြေရှိမှမိခွက်ဖြစ်၍အကျွန်ုပ်လမ်းခရီးကိုလင်းစေပါ၏နှုတ်ကပတ်တော်ကအရှိကနေကျွန်တော်တို့ကိုလမ်းပြတယ်ဒါကစာလံ119အပိုက်ငယ်105အရာဖြစ်ပါတယ်ကဲနောက်တစ်ခုကတန်ရှင်သောဝိညာဉ်တော်ယောဟန်16:73တမန်တရားနှင့်ပြည့်စုံသောထူဝိညာဉ်တော်သည်ရောက်လာသောအခါတမန်တရားကိုသင်တို့အားအကျွမ်းမဲ့သွန်သင်ပြသလိမ့်မည်ထိုဝိညာဉ်တော်သည်ကိုအလိုအလျောက်ဟောပြောမည်မဟုတ်ကြားသမျှတို့ကိုဟောပြောလိမ့်မည်နောင်လာလက်တန့်သောအရာတို့ကိုလည်းသင်တို့အားဖော်ပြလိမ့်မည်ဟုတ်ပြီဓမ္မသစ်ခရိယန်တွေကတော့ဒီခေတ်မှာမိုးတိမ်ကိုကြည့်ပြီးတော့သွားဖို့မဟုတ်တော့ဒီခေတ်မှာတော့တကယ်ပဂတိဣသေလလူမျိုးတွေကဲတော့ပဂတိမိုးတိမ်ကိုကျွန်တော်ကြည့်ဖို့မဟုတ်ကျွန်တော်တို့ဒီခေတ်မှာကြည့်ရမယ့်ဟာကဘာလဲကျမ်းစာဆုံးဖြတ်ချက်တစ်ခုခုချတော့မယ်ဒီဆုံးဖြတ်ချက်ဟာနှုတ်ကပတ်တော်ကဘယ်လိုပြောနေလဲဒါအရင်ရေးကြည့်ပါတယ်နောက်တစ်ခုကကျွန်တော်ချမယ့်ဆုံးဖြတ်ချက်ကိုအထဲမှာရှိတဲ့အထဲမှာကိန်းအောင်နေတဲ့ကျွန်တော်တို့ရဲ့အိမ်ဦးဆန်သခင်ဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ကဘယ်လိုအချက်ပြမလဲကျွန်တော်ဆုံးဖြတ်ချက်တွေကဝိညာဉ်တော်ကိုစိတ်နာစေတဲ့ဆုံးဖြတ်ချက်တွေဖြစ်မလားတန်ရှင်သောဝိညာဉ်တော်ရဲ့အရှိန်ကိုငြင်းစေတဲ့ဆုံးဖြတ်ချက်တွေဖြစ်မလားဒါမှမဟုတ်ရင်တန်ရှင်သောဝိညာဉ်တော်ကအထဲကနေလိုက်လဲစေ့စော်တဲ့ဆုံးဖြတ်ချက်တွေဖြစ်မလားဒီနေ့စမ်းစစ်ဖို့ဖြစ်ပါတယ်ကဲအဲ့ဒါလေးကိုကျွန်တော်တစ်ချက်လောက်ကြည့်စီခြင်းနဲ့ကျွန်တော်ဗမာကြည့်မလဲဆိုရင်ဓမ္မဟောင်းမှာတစ်ချက်လောက်ကျွန်တော်ပေးခြင်းတယ်ဓမ္မဟောင်းမှာဓမ္မရာဇဝင်ပထမဆောင်အခန်းကြီး22ကိုတစ်ချက်လောက်ကြည့်ရအောင်တိယအခန်းကြီး22တိယအခန်းကြီး22ကျွန်တော်ဘလောက်မှကြည့်မလဲဆိုရင် sorry တိယအခန်းကြီး23ခဏနော်တိယအခန်းကြီး23မနေ့ကကျွန်တော်ကြည့်ရအောင်အပိုက်ငယ်6ဖတ်ပေးပါ
123အပိုက်ငယ်9 ရှောလုသည်မကောင်းသောအကြံနှင့်ကြိုးစားသည်ကိုဒါဝိဒ်သည်သိ၍ယဇ်ပုရောဟိတ်အဗျာသာအားသင်တိုင်းတော်ကိုယူခဲ့ပါဟုဆို၏ ဟုတ်ပြီဓမ္မပညာရှင်တွေကတော့ဘာရည်ညွှန်းလဲဆိုရင်အဲ့ဒီခေတ်တုန်းကသင်တိုင်းတော်ကိုယူခဲ့ပါဆိုတာကဒီခေတ်နဲ့ညီမျှချင်းထိုးမယ်ဆိုရင်ကျမ်းစာယူခဲ့အဲ့ခေတ်တုန်းကသင်တိုင်းတော်မှာရှိတဲ့ဟာလာအထူးသဖြင့်တော့ဥရိန်ပေါ့ဥရိန်ဆိုတဲ့ကြောက်အားဖြင့်ဣသေလလူမျိုးတွေရဲ့ခရီးစဉ်တွေဆုံးဖြတ်ချက်တွေကိုဘုရားသခင်ကလမ်းပြပဲ့ပြင်တာဖြစ်ပါတယ်။ဘာမှတွေ့နိုင်လဲဆိုရင်ဓမ္မရာဆိုရင်ပထမဆောင်အခန်းကြီး28ရှောလုမင်းရဲ့ဘဝအသက်တာမှာကျွန်တော်အဲ့ဒါလေးကိုတွေ့ရမှာဖြစ်ပါတယ်။တိယအခန်းကြီး28တိယအခန်းကြီး28အပိုက်ငယ်6တိယ28 6ထာဝရဘုရားကိုမေးလျှောက်တော်လဲထာဝရဘုရားသည်ထူးတော်မမူအိမ်မက်အားဖြင့်၎င်းဥရိန်အားဖြင့်၎င်းပရောဖက်အားဖြင့်၎င်းထူးတော်မမူ ယေရှုတင်တယ်အဲ့ဒီခေတ်မှာတော့ဘုရားသခင်ကယုံကြည်သူတွေကိုတန်ရှင်းသူတွေကိုအဆက်အသွယ်လုပ်တဲ့အခါမှာ prophet နဲ့အဆက်အသွယ်လုပ်တယ်နောက်ပြမအိမ်မက်ကနေတဆင်းအဆက်အသွယ်လုပ်တယ်နောက်ယစ်ပရောဟိတ်အင်ကြီးမှာပါတဲ့ကြောက်အားဖြင့်ဘုရားသခင်ကအဆက်အသွယ်လုပ်တာဖြစ်ပါတယ်ဆောစောကကျွန်တော်ပြောတယ်လေရှောလူကိလမြို့ကိုလာမလားဆိုတဲ့သတင်းကိုဒါဝိဒ်ကတဲတဲကွယ်ကွယ်သိချင်တဲ့အခါမှာယစ်ပရောဟိတ်အဗျာသာကိုသူပြောလဲသင်တိုင်းတော်ကိုယူခဲ့ပါသင်တိုင်းတော်ယူခဲ့ပါဆိုတာဒီခေတ်နဲ့ညီမချင်းထိုးမယ်ဆိုဆောစောကလည်းကျွန်တော်ပြောပြီးပြီကျမ်းစာကိုယူခဲ့ပါလို့ပြောတာနဲ့အတူတူပဲဖြစ်တယ်ဆိုလို့ချင်းတာသင်တိုင်းတော်က yes or no အချက်ပြတာဒီနေ့ကျွန်တော်လည်းဘာလုပ်ဖို့လို့လဲတစုံတစ်ခုသောဆုံးဖြတ်ချက်ကိုချမယ်ဆိုရင်ကျွန်တော်တို့ရဲ့အသက်တာကိုလမ်းပြပဲ့ပြင်ဖို့ရန်အတွက်ဘုရားသခင်ကကျမ်းစာပေးထားတယ်ကဲကျမ်းစာကိုဖတ်လို့စိတ်မချသေးဘူးဆိုရင်အထဲမှာရှိတဲ့တမန်ကျမ်းစာကိုရေးသားခဲ့တဲ့ပုဂ္ဂိုလ်တော်မြတ်ကိုတော်တိုင်ဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့အထဲကနေကျွန်တော်တို့ဘာလုပ်နိုင်လဲဆိုရင်ဆက်လက်ပြီးတော့မှသွန်သင်နိုင်တာဖြစ်ပါတယ်အဲ့လိုသွန်သင်တဲ့ပုံစံကိုတမန်တော်ဝတ္ထုခန်းကြီး16တမန်တော်ရှင်ပေါလုရဲ့သာသနာပြုခရီးစဉ်မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တမန်တော်16ရဲ့ခွန်ရဲ့တမန်တော်16တစ်ချက်ခွန်တစ်ချက်ဖတ်ပေးပါရှုဂိပြည်ဂလာတိပြည်ကိုရှောက်သွားပြီးမှအာရှိပြည်၌နှုတ်ကပတ်တရားတော်ကိုမဟောစေခြင်းဟာတန်ရှင်းသောဝိညာဉ်တော်သည်မြစ်တားတော်မူသည်ဖြင့်မုတိပြည်သို့ရောက်၍ပြီးတုံပြည်သို့သွားမည်ပြုကြစဉ်ဝိညာဉ်တော်သည်အခွင့်ပေးတော်မူသောကြောင့်ယေရှုတင်တယ်ဒီကနေပေးချင်တာသတင်းစကားပါလေဝိညာဉ်တော်သည်ညစ်တားတယ်ဝိညာဉ်တော်သည်အခွင့်ပေးတော်မမူဘလို့ပုံစံလဲလို့တမန်ကျမ်းစာကအတိအကျတော့အသေးစိတ်မဖော်ပြဘူးဒါသေချာတာတစ်ခုကတော့ရှင်လုကာကဝိညာဉ်တော်ညစ်တားတယ်ဝိညာဉ်တော်အခွင့်မပေးဘူးလို့ဖော်ပြထားတာကိုကြည့်ချင်းအားဖြင့်သူတို့ရဲ့ခရီးစဉ်ကိုတန်ရှင်းသောဝိညာဉ်တော်အားဖြင့်ဘုရားသခင်ကပဲ့ပြင်တယ်ဆိုတာကိုကျွန်တော်တို့သိတာထင်ရှားစွာတမန်ကျမ်းစာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေဣသရေလလူမျိုးတွေကိုမိုးတိမ်အားဖြင့်ဥဆောင်လမ်းပြခဲ့သောဘုရားသခင်သည်21ရာစုမှာကျွန်တော်တို့ရှေ့၌ရှိသောနှုတ်ကပတ်တော်အားဖြစ်တော်၎င်းကျွန်တော်တို့အထဲ၌ရှိသောတန်ရှင်းသောဝိညာဉ်တော်အားဖြစ်တော်၎င်းလမ်းမမားဖို့လမ်းမပြောက်ဖို့လမ်းမလွဲဖို့အတွက်ဘုရားသခင်ကဥဆောင်လမ်းပြနေတယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ကဲနောက်တစ်ခုကြည့်ရအောင်နံပါတ်4ချက်တစ်ချက်ထွတ်မြောက်ရာ14 73ကိုဖတ်ပေးပါထွတ်မြောက်ရာ14 73မောရှေကလည်းမစိုးရိမ်ကြနှင့်ငြိမ်ဝပ်စွာရပ်နေကြထာဝရဘုရားသည်ယနေ့ပြတော်မူသောကယ်တင်ခြင်းကိုကြည့်ရှုကြလော့သင်တို့သည်ယနေ့မြင်သောအဲဂုတ္တုလူတို့ကိုနောက်တဖန်အလျင်းမမြင်ရကြနံပါတ်4ချက်တစ်ချက်ကတော့ဖယားသခင်ရဲ့မင်္ဂလာရှိသောထွတ်မြောက်ရာဣသရေလလူမျိုးတွေအသက်တာမှာခံစားခဲ့ရတဲ့မင်္ဂလာရှိသောထွတ်မြောက်ရာရဲ့အမှတ်လက္ခဏာဖြစ်တဲ့နံပါတ်4ချက်တစ်ချက်ကဘာလဲဆိုရင်ဆက်လက်ကယ်လွတ်မှုပါသောထွတ်မြောက်ရာကျွန်တော်ရွေ့လေးထည့်ပေးလိုက်ပါနော်ဆက်လက်၍
ကယ်လွတ်မှုပါသောထွက်မြောက်ရာဆက်လက်၍ကယ်လွတ်မှုပါသောဆက်လက်၍ကယ်လွတ်သောထွက်မြောက်ရာအခုတို့တိုင်းပြည်ကျွန်ဘဝကကယ်လွတ်တယ်ဆိုတာဣသရေလလူမျိုးတွေအတွက်ဆိုရင်တော့အကြီးမားဆုံးသောကယ်လွတ်မှုဖြစ်တယ်ကျွန်တော်တို့အတွက်ဆိုရင်တော့အပြစ်ငရဲကကျွန်တော်တို့ကိုကယ်တင်လိုက်တာတနည်းအားဖြင့်ဟာလာသာရအသက်ကျွန်တော်ရသွားတာငရဲကြเสียမလို့တော့တာအပြစ်ဒဏ်စီရင်ခြင်းကကျွန်တော်လွတ်မြောက်သွားတာကကျွန်တော်တို့အတွက်ဆိုရင်တော့အကြီးမားဆုံးဒီထက်ကြီးတာမရှိတော့ဘူးဒါဆိုရင်စဉ်းစားစရာရှိတယ်ဖခင်ကကျွန်တော်တို့ကိုအပြစ်ငရဲကတော့ကယ်တင်ပြီးတော့ချီဆောင်ခြင်းမလာခင်နေ့စဉ်ဘဝအသက်တာမှာကြုံတွေ့ရမယ့်အခက်ခဲတွေပြဿနာတွေအချင်းအချက်တွေဟာလာဒုက္ခဆင်းရဲတွေကမကယ်လွတ်တော့ဘူးလားဆိုတဲ့မေးခွန်းမေးစရာဖြစ်လာပါတယ်တကယ်တော့ဘုရားသခင်ကဣသရေလလူမျိုးကိုအေဂုတ်တုကျွန်ဘဝကကယ်လွတ်ယုံမြတာမကဂန္ဓာယဤထဲမှာဣသရေလလူမျိုးတွေနိနိညညဆိုသလိုဆက်လက်ပြီးကြုံတွေ့ရတဲ့သူတို့ဘဝအသက်တာရဲ့အချင်းအကျက်တွေအခက်အခဲတွေထဲကနေဘုရားကဆက်လက်၍ကယ်လွတ်နေတဲ့ဘုရားရှင်ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဘုရားရှင်နာမသားရေးဘုန်းကြီးပါစေငရဲကနေကျွန်တော်တို့ကိုကယ်တင်မှတော့နေ့တူပါတွေ့ကြုံရတဲ့ဘဝပြဿနာတွေအခက်အခဲတွေထဲကကယ်တင်ဖို့ဆိုတာဘုရားသခင်အတွက်အမတ်တန်မှလွယ်ကူတဲ့ကိစ္စတွေဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ငရဲကကယ်ပြီးမှတော့ဗျာနေ့စဉ်အသက်တာမှာဖခင်ရဲ့ဆက်လက်ကယ်တင်ခြင်းကိုကျွန်တော်တို့ဟာလာမြင်တွေ့ဖို့ရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ကျမ်းစာလေးတွေကျွန်တော်ပေးချင်တယ်နှစ်ကော1:17ဖတ်ပေးပါနှစ်ကော1:17ဖတ်မြောက်14:73ဖတ်ပြီးသွားပြီနော်ဖတ်ပြီးသွားပြီနှစ်ကော1:17ထိုဖျားသခင်သည်ငါတို့ကိုထိုမျှလောက်ကြီးစွာသောသေဘေးမှကယ်လွတ်တော်မူပြီးယခု၌လည်းကယ်လွတ်တော်မူသေး၏သင်တို့သည်ကိုငီ၍ငါတို့အဖို့ဆုတောင်းလျင်နောက်၌လည်းကယ်လွတ်တော်မူလတံ့ဟုငါတို့သည်ယုံကြည်မျှော်လင့်ခြင်းရှိ၏တို့ဖြစ်လျင်အများသောသူတို့သည်ကိုငီသောအားဖြင့်ငါတို့၌ရောက်သောဆုကျေးဇူးများကိုအများသောသူတို့သည်ထောက်၍ငါတို့အတွက်ကျေးဇူးတော်ကိုချီးမွမ်းကြလိမ့်မည်ကျေးဇူးတင်တယ်အမှစာသားလေး3ကြောင်းလောက်ကျွန်တော်ဖတ်ချင်တယ်ကြီးစွာသောသေဘေးမှကယ်လွတ်တော်မူပြီးယခု၌လည်းကယ်လွတ်တော်မူသေး၏နောက်၌လည်းကယ်လွတ်တော်မူလက်တံဓမ္မပညာကျောင်းအရပြောမယ်ဆိုရင်တော့အဲ့ဒါက three tenses of salvation ကယ်တင်ခြင်းရဲ့အချိန်ကာလ3မျိုးလို့ကျွန်တော်တို့ပြောလို့ရတာဖြစ်ပါတယ်ကယ်တင်ခြင်းမှာကာလ3ခုရှိတယ်အတိတ်ကယ်တင်ခြင်းပြစ္ဆုတ်ပံကယ်တင်ခြင်းအနာဂတ်ကယ်တင်ခြင်းအတိတ်မှာဘုရားကကျွန်တော်တို့ကိုဘယ်ကနေကယ်တင်ခဲ့လဲအတိတ်မှာဘုရားကျွန်တော်တို့ကယ်တင်ခဲ့တာကအပြစ်ဒဏ်စီရင်ခြင်းကနေကယ်တင်ခဲ့တာဖြစ်ပါတယ်အပြစ်ဒဏ်စီရင်ခြင်းကနေဘုရားရှင်ကျွန်တော်တို့ကိုကယ်တင်ဖို့အတွက်တစ်ချိန်ပဲလှုပ်ဆောင်စရာလိုတယ်အဲ့ဒါကလည်းယေရှုခရစ်ရဲ့အသွေးအားဖြင့်ဘုရားကျွန်တော်တို့တစ်ချိန်နဲ့ကယ်တင်တာအခုကဘာမြေကြီးပေါ်မှာကျွန်တော်တို့အသွေးသားခန္ဓာကိုယ်နဲ့ကျွန်တော်အသက်ရှင်နေတယ်ဘုရားသခင်ကျွန်တော်တို့ကိုဘယ်ကနေကယ်လွတ်နေလဲအပြစ်တကိုးဘာနဲ့ကယ်တင်လဲယေရှုခရစ်ရဲ့နှုတ်ကပတ်တော်အားဖြင့်ဘုရားကျွန်တော်တို့ကိုနေ့စဉ်ရက်ဆက်ဆိုသလိုကယ်တင်နေတယ်ဒါကြောင့်အပြစ်တကူကကယ်တင်တာကတော့ချိန်ဖန်များစွာလိုတယ်ဗျာမသေးမချင်းလိုအပ်တယ်လောင်းကစားလက်ကကယ်တင်တာလားအယက်သေးစားတောက်စားမှုလားမတရားသောမိထုံလားအများကြီးပဲကျွန်တော်တို့အနာရောဂါကနေလားစသည်ဖြင့်ဒါကြောင့်ခရိယန်အသက်တာမှာကျွန်တော်နေ့စဉ်ဘုရားသခင်ကကယ်လွတ်ခြင်းအမှုတွေကိုပြုနေစေပဲဖြစ်တယ်ကဲလာမယ့်အနာဂတ်ကာလချီဆောင်ခြင်းမှာအပြစ်မျက်နှာပြင်အပြစ်ရဲ့ဌာနေလို့ခေါ်ဝေါ်သမုတ်တဲ့ဒီကဘာမြေကြီးကနေဘုရားကအပီးပိုင်ကျွန်တော်တို့ကိုကယ်တင်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောချင်တာ
အတိတ်ကယ်တင်ခြင်းကတစ်ချိန်ပဲပြုဖို့လိုတယ်အနာဂတ်ကယ်တင်ခြင်းကလည်းတစ်ချိန်ပဲပြုဖို့လိုတယ်ပြစ္ဆုတ်ပံကယ်တင်ခြင်းကတော့တယောက်နဲ့တယောက်ကယ်တင်ခံရတဲ့အချိန်လဲတူချင်းမှတူမယ်ကယ်တင်ခံရတဲ့အနေအထားလဲတူချင်းမှတူမယ်ကယ်တင်ခံရတဲ့အချိန်အရေးအတွက်လဲတူချင်းမှတူမယ်ကျွန်တော်တို့ခက်ခဲရင်ခက်ခဲသလောက်ဟာလားကျင်းမြောင်းရာတို့ရောက်ရင်ရောက်သလောက်ဖခင်ကကျွန်တော်တို့ကိုစင်ဆက်မပြတ်ကယ်တင်မယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ခမရ14မှာဣသေလလူမျိုးတွေအေဒုံပင်လေကမ်းနားမှာလမ်းပိတ်ပါတယ်အရှိမအေဒုံပင်လေအနောက်မှာဖုံတလိမ့်လိမ့်ဖုံတထောင်းထောင်းနဲ့လိုက်လာတဲ့အေဂုတ်တုစစ်တပ်ကြီးလက်ရဘက်နဲ့လက်ဝဲဘက်မှာလမ်းလျှောက်လို့မရအောင်ကိုခြုံမြတဲ့ကြောက်ချွန်ကြောက်တဲ့တွေအစ္စရေးလူမျိုးတွေဘာဖြစ်နေပြီလဲဘေးကျက်နံကျက်ရှေ့တိုးလဲထိနောက်ဆုတ်လဲညိရှေ့တိုးလဲလှဲတုံနောက်ဆုတ်လဲတဘိုးဟာလားစုံလဲစုစားလဲယူဆိုသလိုသူတို့မှာထွက်ပေါက်ပိတ်နေပြီဒါပေမဲ့ဘုရားသခင်ဘာလုပ်လဲဘုရားသခင်သည်သူတို့ရဲ့ဝိညာဉ်ရေးခေါင်းဆောင်တနည်းအားဖြင့်သူတို့ရဲ့နိုင်ငံရေးခေါင်းဆောင်တို့လည်းပြောလို့ရတဲ့မောရှေကိုဒဇာပလာအနေနဲ့အသုံးပြုပြီးမောရှေရဲ့ဘုရားအမိန့်တော်အတိုင်းလှန်တံမြောက်ခြင်းအဖြစ်ဘုရားသခင်ဟာသူတို့အရှိမပိတ်ဆို့နေတဲ့အေဒုံပင်လယ်ကြီးကိုနှစ်ချမ်းကွဲစေပြီးပင်လယ်ရေသည်ကြောက်ထရံကဲ့သို့လက်ရဘက်လက်ဝဲဘက်မှာဟလာရှိနေပြီးတော့မှဣသေလလူမျိုးတွေကပင်လယ်အလဲကောင်းမှာမြေကြီးပေါ်မှာလမ်းလျှောက်ရတဲ့ကဲ့သို့ပုံစံမျိုးနဲ့ဖခင်ကသူတို့ကိုအကောင်းဆုံးရှောက်လန်းစေတာဖြစ်ပါတယ်ဘုရားရှင်နာမသားရေးဘုန်းကြီးပါစေကျွန်တော်ပြောချင်တာပါလေဆက်လက်၍ကယ်လွတ်မှုပါသောဆက်လက်၍ကယ်လွတ်သောထွတ်မြောက်ရာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ဟာငရဲကနေမိတ်ဆွေကိုကယ်တင်ပြီးတာနဲ့သူ့တာဝန်ပြီးဆုံးပြီလို့ခံယူတဲ့ဘုရားမဟုတ်ဘူးချီဆောင်ခြင်းမလာမချင်းကောင်းကင်မရောက်မချင်းဒီကဘာမြေကြီးပေါ်မှာပြဿနာပေါင်း16000နဲ့ရင်ဆိုင်ရအောင်မဲ့မိတ်ဆွေကိုပြဿနာရက်တိုင်းရဲ့လက်ထဲကနေကယ်တင်ဖို့ရန်စိတ်ဆန္ဒရှိတဲ့ဘုရားကယ်လဲကယ်တင်နိုင်တဲ့ဘုရားကယ်လဲကယ်တင်ပေးတဲ့ဘုရားဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါဘုရားသခင်သည်မိတ်ဆွေလမ်းပိတ်ရင်လမ်းဖောက်ပေးဖို့အစဉ်သင့်ရှိတယ်ဟာလေလုယာဘုရားသခင်သည်မိတ်ဆွေလမ်းပြောက်ရင်ဘုရားသခင်ကလမ်းပြပေးဖို့အစဉ်သင့်ရှိတယ်မိတ်ဆွေလမ်းလွဲရင်လမ်းမှန်ကိုပြန်လဲပဲ့ပြင်ပို့ဆောင်ပေးဖို့ဘုရားကအမြဲတမ်းအစဉ်သင့်ရှိတယ်ထိုဘုရားဟာဆက်လက်၍ကျွန်တော်တို့ကိုကယ်လွတ်နေတဲ့အရှင်ဖြစ်တယ်ဒါကြောင့်ကျွန်တော်ပြောမယ်ကယ်တင်ခြင်းရောက်တာနဲ့ခရိယန်အသက်တာကဆုံးသွားတာမဟုတ်ဘူးတော့ကယ်တင်ခြင်းရောက်ခြင်းဆိုတာခရိယန်အသက်တာအစပြုခြင်းခရိယန်အသက်တာရဲ့အဆုံးသတ်သည်ချီဆောင်ခြင်းမှာဖြစ်မယ်ဒီဂျားကာလမှာဘုရားကကျွန်တော်တို့ကိုတရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်အနှိမ့်အမြင့်အတက်အကျဆိုတဲ့အတွေ့အကြုံမြောက်များစွာထဲမှာဘုရားကဘာလုပ်နေလဲကျွန်တော်တို့ကိုဥဆောင်နေတယ်လမ်းပြနေတယ်ကျွန်တော်တို့ကိုတာဝန်ယူနေတယ်ထွတ်မြောက်ရာ14 73ရပြောမယ်ဆိုရင်ဆက်လက်၍ကယ်လွတ်သောထွတ်မြောက်ရာဖြစ်တယ်ကဲကြည့်ရအောင်ဓမ္မသစ်အတွက်ကျွန်တော်ပြောမယ်ဓမ္မသစ်မှာတော့ဟေပြဲ2 3ကြည့်ရအောင်ဟေပြဲ2 3အစအဦး၌သခင်ဖျားဟောတော်မူ၍ဒေသနာစကားတော်ကိုကြားရသောသူတို့သည်ယုံလောက်သောတစ်သေးအားဖြင့်ငါတို့အားဆင့်ဆို၍ဟောပြောသောဤမျှလောက်ကြီးစွာသောကယ်တင်တော်မူခြင်းတရားကိုငါတို့သည်နားမထောင်မဲနေလျင်အပြစ်ဒဏ်နှင့်အဘယ်သို့လွှတ်ကြလိမ့်မည်နည်းဤမျှလောက်ကြီးစွာသောကယ်တင်ခြင်း How great salvationဒီလောက်ကြီးတဲ့ကယ်တင်ခြင်းဓမ္မဝင်ဆောင်တချို့ဆိုဘလောက်ပြောဘူးလဲဖခင်ရဲ့ကယ်တင်ခြင်းကဘလောက်တောင်ကြီးမားလဲဆိုရင်တဲ့ကျွန်တော်တို့ရှောက်နေတဲ့လမ်းလေကောင်မှာကြောက်တုံးကြီးတုံးချထားသလိုပဲမမြင်ချင်းရောင်ဆောင်လို့လည်းမရဘူးမသိသလိုလှုပ်လို့လည်းမရဘူးအဲ့ကြောက်ကလမ်းလေကောင်မှာဒါကြောင့်ပလင်ဖြူတရားစီရင်ခြင်းရောက်တဲ့အချိန်မှာလောကသားတွေကကျွန်တော်အင်္ဂလိပ်တရားကိုမကြားခဲ့ရလို့ကျွန်တော်ခရစ်တော်ကိုမယုံခဲ့ဒါပါဆိုပြီးတော့အကြောင်းပြချက်ပေးလို့မရအောင်ကဲတင်ချင်းဆိုတာမတိလိုက်ရတဲ့သူမကြားလိုက်ရတဲ့သူမရှိအောင်ကိုဖျားသခင်ကလူတွေမတိချင်ဟန်ဆောင်လို့မရအောင်ကိုလူတွေသိတာထင်ရှားအောင်ကိုဖျားကစီစဉ်ထားတဲ့အရာကြီးဖြစ်တယ်လမ်းမလေကောင်မှာကြောက်တုံးကြီးတုံးချထားတယ်လို့ဗျာဘဒူးမသာရကာလမှာခရစ်တော်နဲ့နဖူးတွေ့ဒူးတွေ့တဲ့အခါမှာကျွန်တော်မသိလို့ပါလို့ပြောလို့မရအောင်ကိုကယ်တင်ခြင်းက
လူသားတိုင်းအတွက်အပြစ်သားတိုင်းအတွက်တိတာထင်ရှားအောင်ကိုဖရာသခင်လှုပ်ဆောင်ထားပြီးတဲ့အရာဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ကဲဖရာသခင်ကကြီးစွာသောကယ်တင်ခြင်းအမှုကိုပြုတယ်အပြစ်ငရဲကကျွန်တော်တို့ကယ်တင်တာကိုယဉ်ညွှန်းတာဖြစ်တယ်ကဲနေ့စဉ်ဘာလုပ်လဲဟေဘရဲ9:25ဟေဘရဲ9:25တွေ့ရင်ဖတ်ပေးပါထို့ကြောင့်အကျဉ်သူတို့သည်ယေရှုခရစ်အားဖြင့်ဖျားသခင်အထံတော်သို့ချဉ်ကပ်ကြ၏ထိုသူတို့၏အမှုကိုကိုတော်သည်စောင့်လျက်ကာလအစဉ်အသက်ရှင်သောကြောင့်သူတို့ကိုအစဉ်ကယ်တင်ခြင်းကတတ်နိုင်တော်မူ၏သိလားအစဉ်ကယ်တင်ခြင်းကတတ်နိုင်တယ်လို့ပြောတဲ့အခါမှာနေ့စဉ်အသက်တာဒီမှာလည်းပြောထားတယ်အကျဉ်သူသည်မိသူမဆိုးဘသူမဆိုးမိမိရဲ့အခက်အခဲပြဿနာအတွက်ဟလာယုံကြည်သူပဲဖြစ်ဖြစ်မယုံကြည်သူပဲဖြစ်ဖြစ်ဘဝမှာပြဿနာအခက်အခဲရှိရင်အရှင်ယေရှုနာမ၌အကူအညီတောင်းလို့ရတယ်အော်ဟစ်လို့ရတယ်ဖခင်ကဘာလုပ်လဲအစဉ်ကယ်တင်ခြင်းကတတ်နိုင်တယ်ဘာလို့လဲ तू ကအစဉ်အသက်ရှင်တယ်လောကမှာကျွန်တော်တို့ရဲ့ဖခင်တွေမိခင်တွေလူသက်တမ်းရှိတယ်သူတို့တက်တန်းရှိတဲ့အတော်အတွင်းတော့ကျွန်တော်တို့ရဲ့လိုအပ်ချက်တွေကိုသူတို့ကူညီပေးလိုက်မယ်ဒါတော့မှအကုန်လုံးကူညီခြင်းမှကူညီနိုင်မယ်နော်ဒါသူတို့တက်တန်းကုန်သွားရင်ကျွန်တော်တို့ကိုသူတို့ထားခဲ့ရတယ်မကယ်တင်နိုင်တော့ဘူးအကူအညီမပေးနိုင်တော့ဘူးမမဆနိုင်တော့ဘူးမကြည့်ရှုမဆောင်မနိုင်တော့ဘူးဒါဖခင်သခင်ကတော့ကာလအစဉ်အသက်ရှင်တယ်မျိုးဆက်တွေတစ်ဆက်ပြီးတစ်ဆက်ပြောင်းသွားတော်ညာလေဒီဖခင်ကမပြောင်းလဲတဲ့ဖခင်ဖြစ်သောကြောင့်မျိုးဆက်တိုင်းကိုအရင်မျိုးဆက်ကိုတာဝန်ယူသလိုလက်ရှိမျိုးဆက်ကိုတာဝန်ယူမယ်လက်ရှိမျိုးဆက်ကိုတာဝန်ယူသလိုနောက်လာမယ့်မျိုးဆက်ပေါင်းမြောက်များစွာကိုဘုရားသခင်ကတာဝန်ယူလို့ရတယ်ဒါကြောင့်ကျွန်တော်ပြောမယ်ဘုရားသခင်ရဲ့ကယ်တင်ခြင်းတနည်းအားဖြင့်ဘုရားသခင်ရဲ့မင်္ဂလာရှိသောထွက်မြောက်ရာသည်ဘယ်လိုလဲဆိုရင်ဆက်လက်ကယ်လွတ်သောထွက်မြောက်ရာဆက်လက်ကယ်လွတ်မှုပါသောထွက်မြောက်ရာဘုရားကကျွန်တော်တို့ကိုကယ်တင်ပြီးရင်ကယ်တင်နေတဲ့ဘုရားဖြစ်တယ်ကယ်တင်ပြီးရင်ကယ်တင်ခြင်းအမှုကိုပြုပေးနေတဲ့ဘုရားဖြစ်တယ်ဒါကြောင့်ဘုရားသခင်စီမှာမိတ်ဆွေအကူအညီလိုရင်အကူအညီတောင်းဖို့ဘယ်တော့မှအာမနာပါနဲ့လူကတော့ကူညီရတာကြာလာရင်ကျွန်တော်တို့ကိုညီငွေနိုင်တယ်ကျွန်တော်တို့ကိုယ်တိုင်ကလည်းအကူအညီတောင်းရဖန်များရင်တိမ်ငယ်လာတယ်မဝင်မရဲဖြစ်လာတယ်ဒီနေ့ဘုရားကတော့အဲ့လိုမဟုတ်ဘူးနော်ဝင်လေးပင်မသောသူပေါင်းတို့ငါထံသို့လာကြလောငါသည်ချမ်းသာပေးမယ်ဘယ်နှခါပဲဝင်လေးလေးဘယ်နှခါပဲပင်ပန်းဘုရားသခင်စီကိုယုံကြည်ခြင်းနဲ့တိုးဝင်ချိကပ်ပြီးအကူအညီတောင်းလို့ရတယ်ဆိုတော့ဒီနေ့ဖော်ပြပေးခြင်းပါတယ်။အစ္စရေးလူမျိုးတွေကိုအေဒုံပင်လယ်မှာကယ်လွတ်ခဲ့သောဖခင်ဟာအဲဂရုတိုင်းပြည်ကနေကယ်လွတ်ပေးတဲ့ဖခင်ဖြစ်ပါတယ်။ကြီးသောကယ်တင်ခြင်းမှုကိုပြုခဲ့တဲ့ဖခင်ဟာနေ့စဉ်ကယ်တင်ခြင်းအမှုမြောက်များစွာကိုဆက်လက်ပြုပေးခြင်းတဲ့ဖခင်ပြုပေးနိုင်တဲ့ဖခင်ပြုပေးနေတဲ့ဖခင်ဆိုတော့ကျွန်တော်ဆက်လက်ပြီးဖော်ပြပေးခြင်းပါတယ်။ကဲနံပါတ်5ချက်တစ်ချက်ကိုသွားရအောင်။ထွက်မြောက်ရာ15-16အိုထာဝရဘုရားကိုတော်ဤလူတို့သည်လွန်သွားသောအခါရွေးတော်မူသောကိုတော်ဤလူတို့သည်လွန်သွားသောအခါထိုလူအမျိုးမျိုးတို့သည်ကြောက်သောစိတ်ထိတ်လန့်သောစိတ်အားကြီး၍လက်ယုံတော်တကိုးကြောင့်သူတို့သည်ကြောက်ကဲ့သို့ငြိမ်နေကြလိမ့်မည်ထွမြောက်15-16ဟုတ်လားsorryသင်တို့သည်သင်တို့၏ဘုရားသခင်ထာဝရဘုရား၏စကားကိုစိတ်နားထောင်၍နှစ်သက်တော်မူသောအကျင့်ကိုကျင့်လျင်၎င်းပြည့်ငတ်တရားတော်အလိုသို့လိုက်၍စီရင်တော်မူချက်တို့ကိုစောင့်ရှောက်လျင်၎င်းငါသည်အေဂုတ္တုလူတို့၌ဆွဲစေသောယောဂတစ်စုံတစ်ခုကိုမျှသင်တို့၌မဆွဲစေငါသည်သင်တို့၏ယောဂကိုငြိမ်းစေသောထာဝရဘုရားဖြစ်သည်ဟုမိန့်တော်မူ၏ဟုတ်ပြီမာရအရက်မှာဣသေလလူမျိုးဘုရားကပြောလဲမင်းတို့ငါစကားကိုနားထောင်ရင်အဲဂုတ္တုလူမျိုးတွေမှာဆွဲတဲ့အနာရောဂါတစ်စုံတစ်ခုမှတင်တို့မှာမဆွဲရဘူးလို့ပြောပါတယ်ဒါဓမ္မဟောင်းရဲ့သတ်မှတ်ချက်အရဘုရားစကားကိုနားထောင်ခြင်းအဖြစ်သူတို့ကဘာဖြစ်လဲဆိုရင်ကျမ်းမာခြင်းခံစားရတာဖြစ်ပါတယ်ဆိုလိုချင်တာပါလေအဲဂုတ္တုဆိုတာဒီခေတ်မှာတော့လောကီသားတွေကိုပုံဆောင်တယ်
ယုံကြည်သူဟာလောကီသားတွေခံစားတဲ့အနာရောဂါတွေယုံကြည်သူအသက်တာမှာခံစားဖို့ဖခင်သခင်အလိုတော်မရှိဘူးဆိုတာကိုဘုရားကဒီနေရာမှာဖော်ပြနေတာဖြစ်တယ်ကျွန်တော်အတွက်ဆိုရင်တော့ဘာလို့ဆိုလို့လဲဟေရှာ53တစ်ချက်လောက်ကြည့်အောင်ဟေရှာနဂတိကျမ်းအခန်းကြီး53အပိုက်ငယ်ကျွန်တော်တို့9ကိုဖတ်ပေးပါဟေရှာယ53 9ထိုသူသည်ငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏ငါတို့၏ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောဒဏ်ချက်အားဖြင့်ငါတို့သည်အနာပြောက်လျက်ရှိကြ၏ဣသရေလလူမျိုးတွေကဖျားစကားကိုနားထောင်ခြင်းအဖြစ်အဲကုတ်တုလူတွေမှာဆွဲကပ်တဲ့အနာရောဂါမဆွဲကပ်ဖို့သူတို့ဖြစ်လာတာဖြစ်တယ်ဆိုလိုချင်တာကဣသရေလလူမျိုးတွေအနာရောဂါမဆွဲကပ်ဖို့အတွက်ဖျားစကားနားထောင်ဖို့လိုတယ်21ရာစုမှာရှိတဲ့ခရစ်တော်၌ဒုတိယကြိမ်မွေးဖွားခြင်းအတွေ့အကြုံခံစားရတဲ့ကျွန်တော်တို့အနာရောဂါကင်းလွတ်ဖို့အတွက်ကျွန်တော်တို့ကြတော့ဘယ်ပေါ်မှာစိတ်ချဖို့လိုလဲဟေရှာ53ပိုင်းငယ်6မှာပြောတဲ့ဒဏ်ချက်တော်အဖြစ်သင်တို့သည်အနာပြောက်လက်ရှိပြီဆိုတဲ့ဖခင်ရဲ့စကားတော်ပေါ်မှာကျွန်တော်တို့ကစိတ်ချဖို့လိုပါတယ်သူတို့ကတော့နာခံမှအနာပြောက်တာကျွန်တော်တို့ကြတော့ဖခင်သခင်ပြုပေးပြီးသားအမှုပေါ်မှာကျွန်တော်တို့ကယက်တည်ဖို့ပဲဖြစ်တယ်ဟာလေလုယာစကားတော်နော်ဂတိတော်မဟုတ်ဘူးဒဏ်ချက်တော်အဖြစ်အနာပြောက်လိမ့်မည်လို့မပြောဘူးဒဏ်ချက်တော်အဖြစ်အနာပြောက်လက်ကျွန်တော်ပြန်ဖတ်ပေးမယ်သူခံရသောဒဏ်ချက်အဖြစ်ငါတို့သည်အနာပြောက်လက်ရှိကြ၏ဟာလေလုယာအနာပြောက်လက်ရှိကြ၏ပြောက်လိမ့်မည်လို့မပြောဘူးအနာပြောက်လက်ရှိကြ၏ဆိုတာအနောက်ကငြင်းချင်းသည်ဖျားရှင်ရဲ့စကားတော်အဖြစ်လှုပ်ဆောင်ပေးပြီးသားအရာဖြစ်တယ်မိတ်ဆွေရဲ့ပုဂ္ဂလိကဒိတ်တန်ကြကြအတွေ့အကြုံမှာမခံစားရသေးရင်တော့ဖခင်ကမိတ်ဆွေအတွက်လှုပ်ထားပြီးပြီအဲကြောင့်ကျွန်တော်တို့ကဘာလုပ်ဖို့လိုလဲလှုပ်ပေးပြီးသားအကြောင်းအရာကိုဖော်ပြတဲ့စကားတော်ပေါ်မှာကျွန်တော်တို့ကယက်တည်ဖို့လိုတယ်ယက်တည်ဖို့လိုတယ်ဆိုလို့ရှိရင်ဣသရေလလူမျိုးတို့အဂုတ်တုတိုင်းပြည်ကဖခင်သခင်ကထုတ်ဆောင်တဲ့အခါမှာဣသရေလလူမျိုးတွေမှာကျမ်းစာကဇာလံ139မှာတစ်ချက်လောက်ဖတ်ပေးပါအားနည်းတဲ့သူတယောက်မှမရှိဘူးတဲ့မိမိလူတို့ကိုရွှေငွေပါလျက်ထုတ်ဆောင်တော်မူ၍သူတို့အစုစု၌အားနည်းသောသူတယောက်မျှမရှိသူတို့အစုစု၌အားနည်းသောသူတယောက်မျှမရှိဒီကျွန်တော်ကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုရင်ထွတ်မြောက်ဝါကျမ်းခန်းကြီး14မှာထွတ်မြောက်ဝါကျမ်းခန်းကြီး12မှာပတ္တခါတိုးတငယ်ရဲ့အသွေးအားဖြင့်သူတို့အဲဂုတ်တုတိုင်းပြည်ကနေဟာလာနိတန်လ14ရက်နေ့မှာသူတို့ထွက်လာတာအောင်သူတို့ထွက်လာတယ်ထွက်လာပြီးတော့ထွတ်မြောက်ဝါကျမ်းခန်းကြီး19ပိုက်ငယ်1တစ်ချက်လောက်ဖတ်ပေးပါထွတ်မြောက်ရာ19 1ထွတ်မြောက်ရာ19 1ဣသရေလအမျိုးသားတို့သည်အဲဂုတ်တုပြည်မှထွက်သွားသောနောက်တတိယလတရက်နေ့၌တိနာတောသို့ရောက်ကြ၏ဟုတ်ပြီထွတ်မြောက်ဝါကျမ်းခန်းကြီး19ပိုက်ငယ်1မှာတော့တတိယလတရက်နေ့လို့ပြောပါတယ်ထွက်လာတာကစစချင်းထွက်လာတာကပထမလ14ရက်ထွတ်မြောက်ဝါ19ပိုက်ငယ်1မှာတော့တတိယလတရက်နေ့လို့ပြောတဲ့ကြောင့်ရက်နဲ့တွက်မယ်ဆိုရင်အဲဂုတ်တုတိုင်းပြည်ကထွက်လာတာ48ရက်ရှိသွားပြီအဲ့ဒီအချိန်ထိအစ္စရေးလူမျိုးတွေတယောက်မှမသေးဆုံးဘူးနော်မသေးဆုံးဘူးနောက်ပိုင်းမောရှေတိနာတောင်ပေါ်မှာတက်သွားတယ်ရက်ပေါင်း40ဖခင်ရဲ့အထံတော်မှာမုံမစားအစာမစားဘဲနဲ့ဒီရေမတောက်ဘဲနဲ့ရက်40နေတယ်အဲ့ချိန်မှာဣသရေလလူမျိုးတွေကတောင်အောက်မှာဘာဖြစ်နေလဲအာရုံကိုဖိအားပေးပြီးတော့မှရွှေနွားရုပ်အာရုံကလုတ်ပေးတဲ့ဟာကိုသူတို့ကိုးကွယ်နေကြတယ်ဖခင်သခင်ကမောရှေကိုတောင်အောက်ကိုပြန်ဆင်းခိုင်းပြီးတော့မှမောရှေကလည်းဒီအဖြစ်ကိုမြင်တဲ့အခါမှာအမတမစိတ်ဆိုးတဲ့အတွက်ကြောင့်ပြည့်ညတ်တော်ရေးသားထားတဲ့ကြောက်ပြားနှစ်ပြားကိုမောရှေကရိုက်ချိုးလိုက်တယ်အဲ့ဒီအဖြစ်ထွတ်မြောက်ဝါကျမ်းခန်းကြီး32မှာဖြစ်ပြီးတဲ့နောက်ပိုင်းမှာမောရှေကထာဝရဘုရားဘက်မှာဘယ်သူရပ်မလဲရပ်မဲ့သူကဟာလာတက်ကိုထုတ်ချင်းခတ်သွားပြီးတော့မှမိမိညီကိုမိမိ
အမိအဖညီကိုမောင်နှမတွေကိုမနှမျောပဲတုတ်တင်ရမယ်ဆိုတဲ့အတိုင်းပဲလေဝိအမျိုးသားတွေကထွက်လာပြီးတော့မှလှုပ်ဆောင်တဲ့အခါမှာအဲ့နေ့မှာလူ3000ခန့်လောက်သေတယ်လို့ပြောတာရက်အတိအကျတော့ကျွန်တော်မပြောနိုင်ဘူးသေချာတာကတော့ဟလာ48ရက်ရေမောရှိတောင်ပေါ်မှာတက်တဲ့ဟလာနောက်ထပ်40နဲ့ပေါင်းလိုက်40နဲ့49နဲ့ဆို88ရက်ဟလာတောင်အောက်ပြန်ဆင်းတာကို1ရက်လောက်တွက်မယ်ဆိုရင်တော့88ရက်ဒါကျွန်တော်အနည်းဆက်ဆုံးတွက်တယ်နော်အဲ့လောက်ကြာမှပဲပထမဆုံးလူသေးတဲ့အတွေ့အကြုံကျွန်တော်တို့မြင်ရတာဖြစ်ပါတယ်အနည်းဆုံး3လလောက်ကြာမှလူ3000စသေးတယ်ဒါတော့မှပညာတရားစတင်ရောက်ရှိလာတဲ့အချိန်မှာဒီအမှုရာဖြစ်တာဖြစ်တယ်ကျွန်တော်ပြောချင်တာကသိနာတော်ကိုရောက်တဲ့48ရက်မြောက်တဲ့နေ့အထိအစ္စရေးလူမျိုးတက်ရောက်မှအသေးအပြောက်အဖိတ်စင်မရှိပါအသက်20ကျော်တာ6တန်းယောက်ျားကြီးပဲမိန်းမနဲ့ကလေးပါရင်3တန်း30တယောက်မှမသိဘူးနော်အံ့ဩစရာကောင်းတယ်ဒီကနေပေးချင်တဲ့တမန်တရားပါလဲမင်္ဂလာရှိသောထွက်မြောက်ရာမှာဘာပါနေလဲဆိုရင်မင်္ဂလာရှိသောထွက်မြောက်ရာမှာဖယားသခင်ပြင်ဆင်ပေးတဲ့အရာကကျမ်းမာခြင်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်ခေါင်းစဉ်လေးပေးထားတယ်ကျမ်းမာစေခြင်းအမှုပါသောထွက်မြောက်ရာဒါကြောင့်ကဲတင်ခြင်းမှာကြွယ်ဝခြင်းပဲပါတာမဟုတ်ဘူးနော်ကဲတင်ခြင်းမှာကျမ်းမာခြင်းလည်းပါပြီးသားဖြစ်ပါတယ်ဓမ္မဟောင်းမှာတော့စကားနားထောင်ရင်ကျမ်းမာတယ်ဓမ္မသစ်မှာတော့ဖယားသခင်အနာကငြင်းခြင်းအတွက်လုပ်ပြီးသားသူ့စကားတော်ပေါ်မှာစိတ်ချခြင်းအဖြစ်ကျွန်တော်တို့ကကျမ်းမာခြင်းအမှုကိုခံစားရတာဖြစ်ပါတယ်ကဲတင်ခြင်းမှာကျမ်းမာခြင်းပါပြီးတယ်လို့အဲ့ကဲတင်ခြင်းမှာပါပြီးသားကျမ်းမာခြင်းကိုပုဂ္ဂလဒိဋ္ဌံကြခံစားဖို့အတွက်ဒဏ်ချက်တော်အဖြစ်အနာပြောက်ပြီးဆိုတဲ့ဖယားရဲ့စကားပေါ်မှာကျွန်တော်တို့ယုံကြည်စိတ်ချစွာရပ်တည်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ကျမ်းမာစေခြင်းအမှုပါသောထွက်မြောက်ရာယုံကြည်သူမဖျားနိုင်ဘူးလားဖျားနိုင်ပါတယ်ဒါပေမဲ့ယုံကြည်သူဖျားတဲ့အခါမှာယုံကြည်သူကခိုကိုးရမမဲ့ဘူးကျမ်းမာခြင်းကိုပေးတဲ့အရှင်ရဲ့စကားတော်တွေကျွန်တော်တို့တမန်ကျမ်းစာထဲမှာရှိထားပြီးသားဖြစ်တဲ့အတွက်ကြောင့်ထိုစကားတော်များပေါ်မှာကျွန်တော်တို့ရပ်တည်လို့ရပါတယ်မိတ်ဆွေရဲ့ခန္ဓာကိုယ်ကနာတယ်ပူတယ်ကြိုက်တယ်ကျင်တယ်ဆိုပြီးဘလို့ပဲတက်တည်ခံနှုတ်ကပတ်တော်ကတော့ဒဏ်ချက်တော်အဖြစ်အနာပြောက်ပြီလို့တသမတ်တဲ့သစ္စာရှိစွာတက်တည်ခံနေတာဖြစ်ပါတယ်ခန္ဓာကိုယ်ကဖောက်ပြန်တတ်တဲ့အသွေးသားခန္ဓာကိုယ်ကဘလို့ပဲတက်တည်ခံပါလေစေမဖောက်ပြန်မပြတ်စည်းတဲ့နှုတ်ကပတ်တော်ရဲ့ပျောက်ပြီဆိုတဲ့တက်တည်ခံချက်ပေါ်မှာမိတ်ဆွေသည်ရပ်တည်ဖို့လိုပါတယ်ခန္ဓာကိုယ်ဘလို့ပဲတက်တည်ခံတမန်ကျမ်းစာကတော့ပျောက်ပြီလို့တက်တည်ခံနေတယ်ကဲတမန်ကျမ်းစာကဘလောက်ပဲပျောက်ပြီတက်တည်ခံမိတ်ဆွေကိုယ်တိုင်ရဲ့နှုတ်ကပျောက်ပြီလို့တက်တည်မခံတဲ့၍ဖယားသခင်မိတ်ဆွေအတွက်ပြုထားတဲ့ကျမ်းမာခြင်းအမှုကိုမိတ်ဆွေပုဂ္ဂလဒိဋ္ဌံကြခံစားဖို့မဖြစ်နိုင်သေးဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ဖယားသခင်ရဲ့ရွေးနှုတ်ခြင်းအမှုထွက်မြောက်စေခြင်းအမှုမှာကျမ်းမာခြင်းဆိုတဲ့ကောင်းကြီးမင်္ဂလာတွဲပြီးတော့မှပါလာပြီးသားဖြစ်ပါတယ်ဒါပေမဲ့ဖျားပေးတဲ့ကျမ်းမာခြင်းကိုကျွန်တော်တို့မခံစားရအောင်စာတခိုးဒီခိုးချင်းတက်ချင်းဖြည့်ဆည်းခြင်းကလာတဲ့စာရမဏကတော့နီလန်ပေါင်းစုံသုံးပြီးကျွန်တော်တို့ကိုအနှောက်အယှက်ပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့နံပါတ်5ချက်တစ်ချက်အနေနဲ့ပြောပြချင်လဲဆိုရင်ဖျားသခင်ရဲ့မင်္ဂလာရှိသောထွက်မြောက်ရာမှာကျမ်းမာစေခြင်းအမှုလေအကျုံးဝင်တယ်တပေါင်းတစည်းတည်းပါတယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ကဲနံပါတ်6ကတော့စီမံထောက်ပံ့မှုပါသောထွက်မြောက်ရာဆိုဟာလေးကျွန်တော်ရေးပေးချင်ပါတယ်ကုတ်တူကနေထွက်တဲ့တိနာတော်ရောက်တယ်ဒီဂျားမှာ48ရက်ရှိပါတယ်ဒါကတော့တတိယလတစ်ရက်ထွက်လာတာကပထမလ14ရက်ဖြစ်ပါတယ်ကျမ်းစာအနေနဲ့ဆိုရင်ထွက်မြောက်ရာ19အပိုင်ငယ်1ဖြစ်ပြီးဟိုဘက်မှာကတော့ထွက်မြောက်ရာ12အပိုင်ငယ်6ဖြစ်ပါတယ်ကဲ
နံပါတ်6ချက်တစ်ချက်ကတစ်ကော30တစ်ကနေ4ဖတ်ပေးပါ ညီအကိုတို့ငါတို့ဘူးဘေးအပေါင်းတို့သည်မိုးတိမ်အောက်မှရှိ၍ပင်လယ်အလယ်၌ရှောက်သွားကြသည်ဟု၍၎င်းမိုးတိမ်နှင့်ပင်လယ်ထဲမှမောရှေ၌ဗတ္တိဇံကိုခံကြသည်ဟု၍၎င်းဓမ္မအစာကိုအတူစားကြသည်ဟု၍၎င်းဓမ္မရေကိုအတူတောက်ကြသည်ဟု၍၎င်းသင်တို့မတိမမှတ်ဘဲနေစေခြင်းငါအလိုမရှိထိုသူတို့နောက်၌လိုက်သောဓမ္မကြောင့်မှထွက်သောရေကိုတောက်ကြ၏ထိုကြောက်ကခရစ်တော်ဖြစ်သည် ယေရှုတင်တယ်တမန်တော်ရှင်ဘောလူကကောရိန္သုဩဝါဒစာပထမဆောင်ခန်းကြီး30အပိုက်ငယ်1ကနေ4မှာဣသရေလလူမျိုးတွေရဲ့ခီးစဉ်မှာအစ္စရေးလူမျိုးတွေကဘုရားသခင်စီမံထောက်ပံ့သူတို့ကိုစီမံထောက်ပံ့ပေးထားတဲ့ဓမ္မမုတ်ဓမ္မရည်တွေကိုတောက်တယ်ဆိုတာကိုဖော်ပြနေတာဖြစ်ပါတယ်အမှဘုရားသခင်စီမံထောက်ပံ့ခြင်းနဲ့ပတ်သက်ပြီးကျွန်တော်တစ်ချက်လောက်ကြည့်စီခြင်းနဲ့ထွတ်မြောက်ရာ16 8 12 13ဖတ်ပေးပါထွတ်မြောက်ရာ16 8 12 13တဖန်လဲမောရှေကထာဝရဘုရားသည်ညဦးယံ၌သင်တို့စားစရာအမဲသားကို၎င်းနက်နက်ယံ၌ဝါလောက်အောင်မုတ်ကို၎င်းပေးတော်မူသောအခါဤစကားပြည့်စုံလိမ့်မည်သင်တို့သည်အပြစ်တင်လျက်မြေတန်းကြသောအတန်ကိုထာဝရဘုရားကြားတော်မူပြီးငါတို့သည်အဘယ်သို့သောသူဖြစ်သည်နည်းသင်တို့သည်အပြစ်တင်လျက်မြေတန်းကြသောစကားသည်ငါတို့ကိုမထိမခိုက်ထာဝရဘုရားကိုထိခိုက်တော့ရှောက်ဖတ်နေတာလား8 12 13မဖတ်ဘူးလား8 12ရော12မဖတ်သေး12အခုမှလာ12ဖတ်မယ်ညဦးယံ၌သင်တို့သည်အမဲသားကိုစားရကြလိမ့်မည်နက်နက်ယံ၌လည်းမုတ်နှင့်ဝါရကြလိမ့်မည်ငါသည်သင်တို့၏ဘုရားသခင်ထာဝရဘုရားဖြစ်ကြောင်းကိုသိကြလိမ့်မည်ဟုသူတို့ကိုပြောလော့ဟုမောရှေအားမိန့်တော်မူ၏ဟုတ်ပြီဘာပြောလဲမနေ့မှာဘာစားမလဲမနေ့မှာမနမုတ်ညမှာအမဲသား73ဖတ်ပြီလားမဖတ်ရသေးညဦးယံ၌ငုံညက်တို့သည်တက်ကိုအနှံ့အပြားတက်လာကြ၏နက်နက်ယံ၌လည်းတက်ပတ်လည်အရရက်တွင်နှင်းကြလျက်ရှိ၏ဟုတ်ပြီရပြီဒီကနေပေးချင်တာပါလေကန္နာယဤထဲမှာသူတို့အေဂရုတိုင်းပြည်ကနေတရိษံတွေတော့ယူသွားကောင်းယူသွားမယ်စာနာရိတ်ခါတွေလည်းပါသွားကောင်းပါသွားမယ်ဒါပေမဲ့ကန္နာယမှာဒီကြာညောင်းတဲ့ခီးစဉ်ကြီးမှာသူတို့ဘလောက်ပဲအစားအသောက်တွေအသားငါးတွေယူလာပါအောင်တော့ကျွန်တော်မြင်ပါတယ်ဒီခီးစဉ်မှာကုံသွားမှာဖြစ်တယ်ပြန်ပြီးဖြည့်တင်းမယ်ဆိုလဲဒီခီးစဉ်မှာဘာရွာမှမရှိဘူးเนาะဘာမျိုးမှမရှိဘူးတဲကန်တရမှာဒါကြောင့်ဘုရားသခင်ကဘာလုပ်ပေးလဲသူတို့လိုအပ်နေတဲ့အစားအသောက်တွေကိုဘုရားသခင်ကသူတို့ကိုဖြည့်တင်းပေးတယ်သူတို့ဟလာအသားတွေစားဖို့လိုအပ်တဲ့ခါမှာဘုရားသခင်ကငုံတွေကိုပြင်ဆင်ပေးတယ်ကျွန်တော်တို့အမဲသားလို့ပြောတဲ့ခါမှာဒီအသားကိုအဓိကပြောတာငုံသားကိုပြင်ဆင်ပေးတယ်ပြီးတော့သူတို့ဟလာဂျုံတွေပါတွေမရှိဘဲနဲ့ကန္နရထဲမှာသူတို့အစာစားဖို့လိုအပ်တဲ့ခါမှာဘုရားသခင်ကကောင်းကင်သားတို့စားသောအစာဒီဟုသောမာနမုတ်ကိုဣသရေလလူမျိုးတွေအဖို့ဘုရားသခင်ကမနဲ့စောစောနေမထွက်ခင်မှာသူတို့အဖို့လုံကဘုရားသခင်ကချပေးတာဖြစ်ပါတယ်။ဘာလို့လဲ။မာနမုတ်မကြခင်မှာဘဲကန္တာရမှာဘာလို့လဲဘုရားသခင်နှင်းတွေကိုအရင်ကြခိုင်းတယ်နှင်းတွေကကျွန်တော်ထင်ပါတယ်ကော်စောကြီးလိုဖြစ်သွားတယ်ဗျာ။နှင်းတွေပေါ်မှာမာနမုတ်တွေကြလာတယ်။အဲ့ဒါကိုဣသရေလလူမျိုးတွေကဟလာဘုရားသခင်တတ်မှတ်ထားတဲ့အတိုင်းမိမိစားလောက်တဲ့အစာကိုတရက်စာသူတို့သိမ်းယူရတယ်ဥပုံနေ့မှာတော့သူတို့မသိမ်းယူရတဲ့အတွက်ကြောင့်အဖိတ်နေ့ဖြစ်တဲ့တောက်ကြနေ့မှာဥပုံနေ့အတွက်ပါသူတို့နှစ်ဆယူရတယ်ခါတိုင်းမှာတော့လောဘကြီးပြီးတော့မှ2ရက်စာနဲ့စာ3ရက်စာယူထားတဲ့သူတွေရဲ့အာဟာတွေကပိုးထိုးတယ်တိုးသွားတယ်လို့ပြောတယ်ဒါပေမဲ့ဥပုံနေ့မှာဥပုံနေ့အတွက်အဖိတ်နေ့ကလေးက2ရက်စာသိမ်းထားတဲ့အစာကတော့ဘာမှပိုးမထိုးဘူးလို့တမန်ကျမ်းစာကဖော်ပြတယ်ကျွန်တော်ဒီနေ့ပြောချင်တာပါလေသူတို့မုတ်လို့ရင်မုတ်မိုးရွာပေးတယ်အမဲသားလို့ရင်ဖယားသခင်ကငှက်မိုးရွာပေးတယ်ပြောချင်တာအသားတော့လဲပူစားမလို့မုတ်တော့လဲပူစားမလို့ဖယားသခင်ကသူတို့ဘာလုပ်လဲစီမံထောက်ပံ့တယ်ဒီနေ့ချက်တော်မိတ်ဆွေကိုဖန်ဆင်းကြတဲ့ကမိတ်ဆွေရဲ့ခန္ဓာကိုယ်ထဲမှာ
အစာအိမ်ပါမန်းတိတဲ့ဖျားဟာမိတ်ဆွေရဲ့ခန္ဓာကိုယ်မှာလိုအပ်တဲ့အစာအာဟာရကိုအချိန်နဲ့တပြေးညီဖြည့်ဆည်းပေးနိုင်တဲ့ပုံကိုဆိုတာကျွန်တော်ဒီနေ့ဖော်ပြခြင်းပါတယ်ဝေလငါးကိုဖန်ဆင်းသောဖျားသည်ဝေလငါးစားဖို့အစာကိုပြင်ဆင်ပေးတယ်စင်ကိုဖန်ဆင်းသောဖျားသည်စင်စားမဲ့အစာကိုလည်းပြင်ဆင်ပေးတယ်စာကလေးကိုဖန်ဆင်းသောဖျားနှံပီစုပ်ကိုဖန်ဆင်းသောဖျားသည်လည်းထိုနှံပီစုပ်စာကလေးရဲ့အစာအိမ်ထဲမှာဝင်လောက်သောအစာကိုလုံလောက်စွာပြင်ဆင်ပေးတယ်နည်းနည်းရသူလည်းမပူများများရသူလည်းမလို့ပြောချင်တာများများရသူလည်းမပူနည်းနည်းရသူလည်းမလို့သေးရင်လည်းသေးသလောက်ကြီးရင်လည်းကြီးသလောက်လိုအပ်ချက်ကြီးတဲ့မိသားစုများရင်မိသားစုများတာနဲ့အလျောက်မိသားစုနည်းရင်မိသားစုနည်းတာနဲ့အလျောက်ဘုရားကဘာလုပ်ပေးလဲဖြည့်ဆည်းပေးတယ်ထောက်ပံ့ပေးတယ်ကဲနောက်ထပ်ဘာထောက်ပံ့လဲထွတ်မြောက်မှာ7ခွန်16အမှသူတို့ရေပြင်ဆင်ပေးတာတွေ့ရတယ်ဣတိလအမျိုးသားပရိသတ်အပေါင်းတို့သည်ထာဝရဘုရားမိန့်တော်မူသည့်အတိုင်းတိမ်တော်ထဲကထွက်၍ခရီးသွားသဖြင့်ရေဖိဒိန်အရက်၌စခန်းချကြ၏ထိုအရက်၌လူများတောက်ဖို့ရာရေမရှိထိုအရက်၌ရှိသောကြောက်ပေါ်တွင်သင့်ရှိမှငါရက်နေမည်သင်သည်ထိုကြောက်ကိုရိုက်ရမည်လူများတောက်ဖို့ထိုကြောက်ထဲကရေထွက်လိမ့်မည်ဟုမောရှေအားမိန့်တော်မူ၏မောရှေသည်လည်းဣသရေလအမျိုးအသက်ကြီးသူတို့ရှေ့မှထိုသို့ပြုလေ၏ဟုတ်ပြီထွတ်မြောက်16အပိုင်ငယ်8အပိုင်ငယ်7အပိုင်ငယ်73မှာမဲသားငုံကိုပြင်ဆင်ပေးတယ်ထွတ်မြောက်15မှာမာနမုတ်ကိုပြင်ဆင်ပေးတယ်ထွတ်မြောက်6လောက်ရောက်လာတဲ့ခါမှာတော့ဣသရေလလူမျိုးတွေလိုအပ်နေတဲ့ရေကိုဘုရားသခင်ကမောရှေကိုကြောက်အားရိုက်စေခြင်းအဖြစ်ဘုရားသခင်ကဓမ္မရေကိုဣသရေလလူမျိုးတွေအဖို့လုံးကပြင်ဆင်ပေးတယ်ဆိုတာတွေ့ရတယ်ကျွန်တော်ပြောချင်တာပါလေရေလိုရင်ရေအသားလိုရင်အသားမုတ်လိုရင်မုတ်ဘုရားသခင်ကသူတို့လိုအပ်နေတဲ့အချိန်မှာလိုအပ်သောအရာကိုနောက်မကျဘဲနဲ့လင့်ဟင်းမှုမရှိစေဘဲနဲ့ဘုရားသခင်ပြင်ဆင်ပေးတာတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီဒါကြောင့်ကျွန်တော်နံပါတ်6တစ်ချက်မှာပြောထားလဲမင်္ဂလာရှိသောထွတ်မြောက်ရာသည်စီမံထောက်ပံ့မှုပါသောထွတ်မြောက်ရာဖြစ်ပါတယ်ကျွန်တော်တို့ကိုအပြစ်ငရဲကကယ်တင်သောဘုရားသည်ကဘာမြေကြီးပေါ်မှာကျွန်တော်တို့အသက်ရှင်နေရမယ့်ကာလအပိုင်းခြားထဲမှာနေ့တူကကျွန်တော်လိုအပ်တဲ့အရာမှန်သမျှကိုပြင်ဆင်ဖြည့်ဆည်းပေးနေတဲ့ဘုရားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဘုရားရှင်နာမသားရေးဘုန်းကြီးပါစေမိတ်ဆွေကိုဖန်ဆင်းထားတဲ့ဘုရားဟာမိတ်ဆွေကိုဘယ်တော့မှမမေ့ပါမိတ်ဆွေကသူ့ကိုမေ့သွားခဲ့ရင်တော့မှသူကမိတ်ဆွေကိုမမေ့ပါဒါကြောင့်မိတ်ဆွေကိုဘုရားသခင်ကအချိန်နဲ့တပြေးညီနေရာနဲ့တပြေးညီအချိန်နဲ့တပြေးညီမိတ်ဆွေလိုအပ်နေတဲ့စားနပ်ရိက္ခာတွေအစာအာဟာရတွေကိုအောပွယ်ပြင်ဆင်ပေးနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ပြပေးခြင်းပါတယ်ကဲနောက်တစ်ခုကြည့်အောင်နံပါတ်9တစ်ခု9ချက်တစ်ချက်မှာတော့ဘုရားသခင်ရဲ့မင်္ဂလာရှိသောထွတ်မြောက်ရာဟာကာကွယ်မှုပါသောထွတ်မြောက်ရာနံပါတ်9ချက်တစ်ချက်ဖြစ်ပါတယ်ကာကွယ်မှုပါသောထွတ်မြောက်ရာထွတ်မြောက်ရာ73ဖတ်ပေးပါထွတ်မြောက်ရာ73လူများတို့သည်ရေငတ်၍မောရှေကိုအပြစ်တင်မိတမ်းလျက်ငါတို့မှဆ၍သားသမီးတိရစ္ဆာန်တို့ကိုအငတ်ထား၍တတ်ခြင်းအလို့ငှာအေဂုတ်တုပြည်မှအဘဲအကြောင်းဆောင်ခဲ့သည်နည်းဟုဆိုကြ၏ခဏလေးကြံချက်ကခဏလေးထွတ်မြောက်ရာကျမ်းအခန်းကြီး7အပိုင်ငယ်8ထွတ်မြောက်ရာ7ထိုအခါအာမလက်လူတို့သည်လာ၍ရေဖိဒိန်အရက်၌ဣသရေလလူတို့ကိုစစ်တိုက်ကြ၏ဟုတ်ပြီအရင်သင်ခန်းစာတွေမှာလည်းကျွန်တော်မကြာခဏပြောပြီးသွားပါပြီအာမလက်ရဲ့အဓိပ္ပာယ်က warlike ရန်လိုသောစစ်မှုကိုနှစ်သက်သောဆိုတဲ့အဓိပ္ပာယ်ဖြစ်တယ်သူတို့ကသဲကန်တာရရွေ့လျားဓမြတွေလို့ပြောရင်လည်းမမှားပါဘူးသူတို့ကဒီခါနန်ပြည်နဲ့အဂုတ်တုပြည်ဂျားမှာသဲကန်တာရမှာအမြဲတမ်းဓမြတိုက်နေတဲ့အဖွဲ့တွေဖြစ်ပါတယ်ဒါကြောင့်ဣသေလလူမျိုးတွေအဂုတ်တုတိုင်းပြည်ကထွက်လာပြီးခါနန်ပြည်ကိုခြိတက်နေတဲ့ခရီးစဉ်မှာဣသေလလူမျိုးတွေမှာအမြဲတမ်းစစ်တပ်မရှိဘူးစစ်ပညာကိုစနစ်တကျသင်ထားတဲ့စစ်သားတွေမရှိဘဲနဲ့ဟလာ
ယောက်ျားကောမိန်းမကောကလေးကောဖိုးဖိုးဖွားဖွားကောစိုက်ဆုံကိုက်ဆုံတဲကန္တာကြီးထဲမှာဟာလာတည်ငြိမ်မှုမရှိဘဲနဲ့ရွှေ့ပြောင်းဟာလာမိသားစုတွေခရီးစဉ်ပြုတ်နေတဲ့ခါမှာအာမလက်လူတွေကခြုံခိုတိုက်တယ်လို့ပြောမှာပေါ့နော်လမ်းခုလက်မှာသူတို့ကိုလာပြီးတော့တိုက်ခိုက်ပါတယ်အဲ့ဒီတိုက်ခိုက်တဲ့ခါမှာလည်းဖခင်ကဘာလုပ်လဲမောရှေရဲ့တောင်ပေါ်မှာတက်ပြီးဆုတောင်းခြင်းမောရှေရဲ့ဆုတောင်းခြင်းကိုအာရုံနဲ့ဟူရာကထောက်မပေးခြင်းအဖြစ်မောရှေလက်မြောက်တဲ့အခါမှာစစ်တိုက်တဲ့ယောရှုကစစ်နိုင်တယ်မောရှေလက်ညောင်ပြီးလက်ပြုတ်ကျတဲ့အခါမှာစစ်တိုက်တဲ့ယောရှုတို့အဖွဲ့ကစစ်ရှုံးတယ်မောရှေလက်ကိုအာရုံနဲ့ဟူရာတချို့ကလည်းဟူရာကိုမောရှေရဲ့အမမိရိအန်ရဲ့ခင်မွန်းတယ်ဖြစ်နိုင်တယ်လို့လည်းဓမ္မပညာရှင်တွေကအဓိပ္ပာယ်ဖွင့်တယ်အဲ့နှစ်ယောက်ကမောရှေကိုကြောက်ပေါ်မှာထိုင်ခိုင်းပြီးလက်ကိုမထားပေးတဲ့အခါမှာမောရှေလက်ဒီအမြဲတမ်းမြောက်နေတဲ့အတွက်ကြောင့်စစ်တိုက်နေတဲ့ယောရှုနဲ့အဖွဲ့ကအပိအပြတ်အာမလက်လူတွေကိုစစ်နိုင်တယ်လို့တမန်ကျမ်းစာကဖော်ပြပါတယ်ဆိုလိုချင်တာပါလေဒီနေ့အာမလက်ကဘာကိုယဉ်ညွန်းလဲရှင်ရခရစ်ယာန်ကျမ်းခန်းကြီး30ပိုက်ငယ်30ကကြီးပိုင်းမှာတခိုးသည်ခိုးချင်းတက်ချင်းဖျက်ဆီးခြင်းကသာလာတတ်၏အာမလက်ဆိုတာကစာဒန်မာနနဲ့နတ်ဆိုးဝิญဉ်ဆိုးတွေရဲ့လောက်ရက်တွေတနည်းအားဖြင့်လောကမှာကျွန်တော်တို့တွေ့ကြုံရတဲ့ဟာလာမြင်ရတဲ့ဘေးအန္တရာယ်ပဲဖြစ်ဖြစ်မမြင်ရတဲ့ဘေးအန္တရာယ်ပဲဖြစ်ဖြစ်ကျွန်တော်ဒီစာလံ61မှာဆိုရင်ကျွန်တော်ဖတ်ပြချင်ပါတယ်စာလံ61ကျွန်တော်ဘလောက်မှကျွန်တော်ကြည့်စီခြင်းလဲဆိုရင်အပိုက်ငယ်9လောက်မှာနော်ညအခါဖြစ်တတ်သောဘေးကို၎င်းနေ့ချိန်၌ပြစ်တတ်သောမြားကို၎င်းမှောင်မိုက်ထဲမှလဲတက်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြည့်ဆည်းတတ်သောဥပကို၎င်းသင်သည်မကြောက်ရသင်နာမှာလူတစ်ထောင်သင်လက်ရဘက်မှာလူတစ်သောင်းလဲတော်လဲသင်ကိုမထိမခိုက်ရသင်သည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်သောအပြစ်ကိုမြင်ယုံမြသာဖြစ်လိမ့်မည်မြင်ယုံမြသာရှိလိမ့်မည်လို့ကျမ်းစာကပြောတယ်ကျွန်တော်နံပါတ်9မှာပေးချင်တဲ့သတင်းစကားကပါလေခရိယန်အသက်တာရှောက်လန်းနေတဲ့ယုံကြည်သူတွေကိုစာတန်မာနကနီလန်ပေါင်းစုံနဲ့ခြုံခိုတိုက်နိုင်ပါတယ်ကာလနာဘေးနဲ့ပဲဖြစ်ဖြစ်မုတ်သိချင်းဘေးနဲ့ပဲဖြစ်ဖြစ်စစ်ဘေးနဲ့ပဲဖြစ်ဖြစ်နော်ခတ်သိမ်းသောဘေးတွေနဲ့ကျွန်တော်တို့ဘာလုပ်နိုင်လဲအန်တရယ်ပေးနိုင်တယ်အဲ့ချိန်ကျရင်ကျွန်တော်ဘာနှုတ်ကပတ်တော်နဲ့အားပေးခြင်းလဲကျွန်တော်တို့ရဲ့မင်္ဂလာခံစားနေရတဲ့မင်္ဂလာရှိသောထွက်မြောက်ရာကာကွယ်ပေးမှုပါတဲ့ထွက်မြောက်ရာဖြစ်တယ်ကျွန်တော်တို့သိနေတဲ့အန်တရယ်ကပဲဖြစ်ဖြစ်ကျွန်တော်တို့မသိတဲ့အန်တရယ်ကပဲဖြစ်ဖြစ်ဖခင်ကကျွန်တော်တို့ကိုကာကွယ်ပေးနေတယ်တချို့အန်တရယ်ကကျွန်တော်တို့ဆုတောင်းခြင်းအဖြစ်ကျွန်တော်တို့ကြော်လွှားရှောင်ရှားနိုင်တဲ့အန်တရယ်ရှိကောင်းရှိမယ်တချို့အန်တရယ်ကကျွန်တော်တို့ဆုတောင်းရခေါင်းမန်းတောင်မသိတဲ့အချိန်တိုင်းမှာပင်လေဖခင်ကကျွန်တော်တို့ကိုကာကွယ်တာတွေကယ်တင်တာတွေပြုနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်ဒါကြောင့်ဖခင်သခင်ရဲ့မင်္ဂလာရှိသောထွက်မြောက်ရာအမှာကာကွယ်မှုပါတယ်ထာဝရဘုရားရဲ့ဆောက်ရှောက်တော်မူခြင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်သင်တဲ့အခါမှာကျွန်တော်ပြောပါတယ်ဣသရေလလူမျိုးတွေကိုမောဘရှင်ဘုရင်ကပရောဖက်ဘာလန်ကိုငှားပြီး3ချိန်3ခါတိုင်နေရာပြောင်းပြီးတော့မှဣသရေလလူမျိုးတွေဘာမှမသိတဲ့အချိန်မှာချိန်ဆတာဒါပေမဲ့ဣသရေလလူမျိုးဘုရားသခင်ကကာကွယ်ပေးတဲ့အခါမှာချိန်ဆခြင်းသည်ကောင်းကြီးဖြစ်သွားတယ်ဒီနေ့ချစ်တော်မိတ်ဆွေနေ့အချိန်မှာလဲနေကနေကြောက်လာမဲ့အန်တရယ်တွေညမှာလဲလာကနေကြောက်လာမဲ့အန်တရယ်တွေနဲ့ဘုရားသခင်ကကျွန်တော်တို့မသိသောအချိန်၌ပင်လေကျွန်တော်တို့ကိုကာကွယ်မှုပေးနေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါဆိုရင်ကျွန်တော်တို့နံပါတ်8နဲ့နောက်ဆုံးတစ်ချက်အဲ့ဒါအရင်ရေးကြည့်ပါတယ်ကျွန်တော်ဒီတစ်ကနေ9လောက်ကကျွန်တော်ဘက်ကပဲရနေတာဖြစ်တယ်တစ်ကနေ9ကျွန်တော်ပြန်ပြောမယ်နော်ရွေးနှုတ်ခြင်းခံရတယ်ဗျာဒါကျွန်တော်ခံစားရတဲ့အရာကြွယ်ဝမှုကျွန်တော်ခံစားရတယ်ရွေးနှုတ်ခြင်းကြောင့်လွတ်မြောက်ခြင်းပေါ့ဗျာပြီးတော့ကြွယ်ဝခြင်းဥဆောင်လမ်းပြမှုခံရတယ်ကျမ်းမာခြင်းအနာကညှင်းခြင်းခံစားရတယ်ပြီးရင်စီမံထောက်မှတ်မှုခံစားရတယ်ကာကွယ်ပေးမှုခံစားရတယ်နောက်ဆက်လက်ပြီးကယ်လွတ်မှုခံစားရတယ်ဒါကကျွန်တော်တို့ဘက်ကပဲရနေတာဖခင်ကကျွန်တော်တို့အတွက်လုပ်ပေးနေတာနံပါတ်8ချက်တစ်ချက်ကတော့အရန်အရေးကြီးတယ်အဲ့ဒါဘာလို့ဆိုရင်သူမဆာခဲ့တဲ့သူတွေသူတာဝန်ယူခဲ့တဲ့သူတွေ
သူကောင်းကြီးပေးခဲ့တဲ့သူတွေရဲ့အသက်တာရဲ့နှလုံးသားယာစပလင်မှာကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်ဟာနေရာယူခြင်းတဲ့ဘုရားစိုးစံခြင်းတဲ့ဘုရားဟာလားထိုင်ခြင်းတဲ့ဘုရားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ယေရှုခရစ်တော်ရဲ့ကိုယ်ခန္ဓာဒီဟုသောအသင်းတော်နဲ့ကျွန်တော်သက်ဆိုင်ပါတယ်ဆိုတဲ့အရာနဲ့ပဲကျွန်တော်တို့ရဲ့ကျေနပ်မှုကိုမရပ်တန့်လိုက်ပါနဲ့ဘယ်အထိဆက်ချီတက်ဖို့လို့လဲကျွန်တော်ရဲ့ကိုယ်ခန္ဓာသည်ယေရှုခရစ်တော်နဲ့သက်ဆိုင်ပါတယ်ဆက်ဆိုင်ပါတယ်ဆိုတဲ့အထိကျွန်တော်ခရစ်ယာန်အသက်တာကဆက်လက်ပြီးကျင်လည်လျှောက်လန်းဖို့ဖြစ်ပါတယ်ဖခင်ကိုရယုံနဲ့ခရစ်ယာန်အသက်တာကိုအဆုံးမသက်လိုက်ပါနဲ့မိတ်ဆွေရဲ့အသက်တာကိုဖခင်သခင်ပြန်လဲရပါစေနားရှိတော်သူမတိကကြားပါစေဒါအများကြီးကြီးတယ်ကျွန်တော်မြင်ပါတယ်ဒီရှစ်ချက်မှာနံပါတ်9အထိပဲရှိပြီးနံပါတ်10မပါရင်တော့ဖခင်သခင်ကယ်တင်ခြင်းစီမံကိန်းကကဏ္ဍစုံမပါတဲ့စီမံကိန်းကြီးတစ်ဖွဲ့ဖြစ်သွားမှာဖြစ်ပါတယ်တခုခုလိုသလိုဖြစ်သွားမယ်ဒါပေမဲ့နံပါတ်10ဟာကျွန်တော်အသက်တာအတွက်တကယ်အထွတ်အထိပ်ဖြစ်ပါတယ်ကဲကြည့်ရအောင်အုပ်ဆုံးမှုပါသောထွတ်မြောက်ရာ14 16 sorry ထွတ်မြောက်ရာ40ထွတ်မြောက်ရာ40 16 34 36ထာဝရဘုရားမိန့်တော်မူသမျှအတိုင်းမောရှေပြုလေ၏ထိုအခါမိုးတိမ်သည်ပရိသတ်စည်းဝေးရာတဲတော်ကိုလွှမ်းမိုး၍ထာဝရဘုရား၏ဘုန်းတော်သည်တဲတော်ကိုဖြည့်လေ၏ထိုသို့မိုးတိမ်သည်ပရိသတ်စည်းဝေးရာတဲတော်အပေါ်၌နေသောကြောင့်မောရှေသည်အထဲသို့မဝင်ရထာဝရဘုရား၏ဘုန်းတော်သည်တဲတော်ကိုဖြည့်လျက်နေ၏ဣသရေလအမျိုးသားတို့သည်ခရီးသွားလေရာတွင်မိုးတိမ်သည်တဲတော်အပေါ်မှကွာမြောက်သောအခါခရီးသွားကြ၏ဟုတ်ပြီမိုးတိမ်ဆိုတာဖခင်ရဲ့အတူပါရှိမှုဖခင်ရဲ့မျက်မှောက်တော်ဖခင်ရဲ့ဘုန်းတော်ကိုပုံဆောင်တဲ့အရာဖြစ်ပါတယ်တနည်းအားဖြင့်ဖခင်ရဲ့ဘုန်းတော်ဖခင်ရဲ့မျက်မှောက်တော်ဖခင်ရဲ့အတူပါရှိမှုကိုကိုးစားပြုတဲ့အရာဖြစ်ပါတယ်ဆိုတော့မိုးတိမ်ကတဲတော်မှာဖြည့်တယ်မိုးတိမ်တဲတော်မှာဖြည့်ပြီးတော့မှမိုးတိမ်ရပ်နေတဲ့အချိန်မှာအစ္စရေးလူမျိုးတွေကတဲတော်ပတ်လည်မှာတဲတော်ကိုဗဟိုနေရာမှာထားပြီးအစ္စရေးလူမျိုးတွေဘာလုပ်ရလဲစခန်းချရတယ်အစ္စရေးလူမျိုးတွေရဲ့တဲအားလုံးဟာတဲတော်ဘက်ကိုမျက်နှာမူရတယ်တဲတော်မှာတဲတော်ရဲ့အတန့်ရှင်းဆုံးဌာနမှာဖခင်ရဲ့ဘုန်းတော်ကိန်းဝတ်တယ်အားလုံးကဖခင်ကိုဗဟိုပြုတယ်ဥခိုက်နေတဲ့အနေအထားဖြစ်တယ်ဆိုလိုချင်တာပါလေဒီမိုးတိမ်ရဲ့လှုပ်ရှားမှုအားလုံးကသူတို့ဘဝအသက်တာကိုထိန်းချုပ်ထားတယ်မိုးတိမ်မလှုပ်ရင်သူတို့လှုပ်လို့မရဘူးမိုးတိမ်ရပ်ရင်သူတို့ရပ်နေရတယ်ဆိုလိုချင်တာပါလေဖခင်သခင်ရဲ့အတူပါရှိမှုနဲ့ဖခင်သခင်ရဲ့ထိန်းချုပ်မှုဖခင်သခင်ရဲ့ဥဆောင်မှုဟာသူတို့ရဲ့ဘဝအသက်တာကိုထိန်းချုပ်ထားတယ်လွှမ်းမိုးထားတယ်ချုပ်ကင်ထားတယ်ဥဆောင်နေတယ်အုပ်ဆိုးနေတယ်စိုးမိုးနေတယ်ဆိုတာတမန်ကျမ်းစာကဖော်ပြနေတာဖြစ်ပါတယ်ကျွန်တော်ကိုးကွယ်တဲ့ဖခင်ဟာကျွန်တော်တို့ကိုကယ်တင်စုကျေးဇူးပေးတဲ့အခါမှာကျွန်တော်အသက်တာထဲမှာသူကကယ်တင်ရှင်အနေနဲ့ပဲနေခြင်းတဲ့ဖခင်မဟုတ်ပါကျွန်တော်အသက်တာရဲ့နှလုံးသားယာစပလင်မှာအရှင်သခင်အနေနဲ့စိုးစံခြင်းနဲ့အရှင်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ယေရှုခရစ်တော်ဟာမှန်ပါတယ်ကျွန်တော်တို့ရဲ့ကယ်တင်ပိုင်ရှင်ပါဒါပေမဲ့သူဟာကျွန်တော်တို့ရဲ့အရှင်သခင်လည်းဖြစ်တယ်ဆိုတာကိုမိတ်ဆွေနဲ့ကျွန်တော်မမေ့ဘူးအမတန်မှအရေးကြီးပါတယ်အဲ့ဒါနဲ့ပတ်သက်ပြီးကျမ်းစာလေးတွေကျွန်တော်ပေးခြင်းနဲ့လုကာ 2:17ယနေ့တွင်ဒါဝိဒ်၏မြို့၌သခင်ခရစ်တော်တည်းဟူသောကယ်တင်သောအရှင်သည်သင်တို့အဖို့အလို့ငှာဖွားမြင်ခြင်းကိုခံတော်မူပြီပြီးတော့ဖိလိပ္ပိ 2:10-17အကြောင်းမူကားကောင်းကင်သတ္တဝါမြေကြီးသတ္တဝါမြေကြီးအောက်၌ရှိသောသတ္တဝါတည်းဟူသောခပ်သိမ်းသောသတ္တဝါတို့သည်ယေရှု၏ဘွဲ့နာမတော်ကိုဒူးထောက်၍ယေရှုခရစ်သည်သခင်ဖြစ်တော်မူ၏ဟုနှုတ်နှင့်ဝန်ခံသဖြင့်ခမဲတော်ဖျား၏ဘုန်းအသရေတော်ကိုထင်ရှားစေကြမည်အကြောင်းတည်းတို့ဖြစ်၍ရပြီလုကာ 2:17မှာယေရှုခရစ်တော်ဟာကယ်တင်ပိုင်ရှင်ဖြစ်ကြောင်းတမန်ကျမ်းစာကဖော်ပြပါတယ်ဖိလိပ္ပိ 2:10-17မှာတော့တမန်တော်ရှင်ပေါလုကယေရှုခရစ်တော်ဟာ
သခင်တကာတို့ရဲ့သခင်ဖြစ်ကြောင်းသူကဆက်လက်ပြီးတော့မှဖော်ပြပါတယ်။ဒါကြောင့်မိတ်ဆွေကျွန်တော်ပြောချင်တယ်။မိတ်ဆွေကိုအပြစ်ငရဲကကယ်တင်တာမိတ်ဆွေစိတ်ကြိုက်အသက်ရှင်ဖို့မဟုတ်ဘူး။မိတ်ဆွေကိုကယ်တင်တဲ့အရှင်ရဲ့အုပ်ဆိုးမှုကိုဝန်ခံပြီးညီကြီးအသက်တာမှာမိတ်ဆွေကျင်လည်လျှောက်လန်းဖို့ဖြစ်ပါတယ်။ဒါကြောင့်ဣသေလလူမျိုးတွေကိုအဂုတ်တုတိုင်းပြည်ကနေကယ်ထုတ်ခဲ့တဲ့ထွတ်မြောက်စေသောအရှင်ဟာထွတ်မြောက်အကျမ်းခန်းကြီး40ရောက်လာတဲ့အခါမှာမိုးတိမ်ကနေတဆင့်သူရှိတယ်ဆိုတာကိုဣသေလလူမျိုးတွေကိုဖော်ပြပြီးဣသေလလူမျိုးတွေရဲ့ထချင်းထိုင်ချင်းသွားချင်းလာချင်းအရာအားလုံးကိုတဲတော်၌ကျင်းခွင့်စံပယ်တဲ့မိုးတိမ်ကဥဆောင်ထိမ့်ချုပ်ခြင်းအဖြစ်ဣသေလလူမျိုးတွေအသက်တာမှာဟာလာထွတ်မြောက်စေသောအရှင်ဟာချီးမြှောက်ရာသခင်အဖြစ်သို့ရောက်လာခဲ့ပြီဆိုတာကိုထွတ်မြောက်အကျမ်းခန်းကြီး40ကဖော်ပြတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာပါလေ။ယောဟန်ခရစ်ယာန်ကျမ်းခန်းကြီး3အပိုင်းငယ်30မှာဗတ္တိဇံဆရာယောဟန်ကိုယ်တိုင်လည်းပြောပါတယ်။ထိုသခင်မူကားတိုးပွားရမည်။ငါမူကားဆုတ်ယုတ်ရမည်။ဒီကျွန်တော်တို့လည်းမိမိအသက်တာမိမိပြန်လဲဆန်းစစ်စေချင်တယ်။ငါတို့ရဲ့အတွေ့အကြုံဟာထွတ်မြောက်ရာ7နှစ်လောက်ပဲလား။ဒါမှမဟုတ်ရင်ထွတ်မြောက်ရာ40ရောက်ပြီလား။ထွတ်မြောက်ရာ7နှစ်ဆိုတာဘောင်းကန်းဖြစ်လို့ပျော်တာ။ဖျားသားဖြစ်လို့ပျော်တာ။ထွတ်မြောက်ရာ40ကြတော့ဖျားသခင်ကိုယ့်အသက်တာကိုအုပ်ဆိုးသွားတဲ့အတွက်ကိုယ့်အသက်တာကိုလွှမ်းခြုံသွားတဲ့အတွက်ကျွန်တော်တို့ကခြေနှက်နေတာဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုထွတ်မြောက်ရာ40အဆင့်ထိခရစ်ယာန်အသက်တာကိုတက်လန်းစေချင်တာဖြစ်ပါတယ်ဒါကြောင့်ကယ်တင်ရှင်လောက်နဲ့ပဲယေရှုခရစ်တော်ဘုရားကိုအသက်တာထဲမှာနေရာမပေးပါနဲ့အရှင်သခင်အဖြစ်ချီးမြှောက်ကြရအောင်ထွတ်မြောက်စေသောအရှင်လောက်နဲ့ပဲဘုရားသခင်ကိုကျွန်တော်တို့အတိမတ်မပြုပါနဲ့ထိုအရှင်ဟာချီးမြှောက်တော်မူခြင်းကိုခံထိုက်တဲ့ချီးမြှောက်ရာအရှင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့သိပြီးတော့မှထိုအရှင်ကိုချီးမြှောက်ရာအရှင်အနေနဲ့ကျွန်တော်တို့အသက်တာထဲမှာချီးမြှောက်ကြရအောင်ပြောင်းလဲတဲ့နေ့ကနေစပြီးမိမိအသက်တာမှာမိမိပဲနေရာမယူဘဲနဲ့ငါဆိုတဲ့မိမိရဲ့အခန်းကဏ္ဍတွေကိုကျွန်တော်တို့ချုပ်ငိမ့်စေပြီးထိုသခင်ဆိုတဲ့ပုဂ္ဂိုလ်တော်မြတ်ရဲ့အခန်းကဏ္ဍတွေကိုအသက်တာထဲမှာအခန်းကဏ္ဍတိုင်းမှာနေရာပေးခြင်းအဖြစ်ဥဆောင်စေခြင်းအဖြစ်တကယ်ပဲမင်္ဂလာရှိသောထွတ်မြောက်ရာအတွေ့အကြုံကိုကျွန်တော်တို့တပိုင်းတစဟာလားတစိတ်တဒေသခံစားတာမဟုတ်ဘဲနဲ့တင်းပြည့်ကြက်ပြည့်ခံစားတဲ့အသက်တာနဲ့ကျွန်တော်တို့သွားလာကြရအောင်ကဘာမြေကြီးမှာမိတ်ဆွေအသက်ရှင်တဲ့အခါမှာထိုသခင်ကိုအရှင်သခင်နေရာမှာမိတ်ဆွေနေရာမပေးခဲ့ရင်လေထာဝရကာလမှာထိုသခင်ဟာမိတ်ဆွေရဲ့အရှင်သခင်အနေနဲ့ရှိနေမှာပဲဖြစ်ပါတယ်ဒါကြောင့်ထာဝရကာလမှာအရှင်သခင်အနေနဲ့ချီးမြှောက်ရမယ့်အတူတူအခုကတည်းကထိုအရှင်ကိုမိမိရဲ့နေ့စဉ်အသက်တာနေ့စဉ်အတွေ့အကြုံမှာအရှင်သခင်အနေနဲ့နေရာပေးခြင်းချီးမြှောက်ခြင်းအဖြစ်တကယ်ပဲမင်္ဂလာရှိသောထွတ်မြောက်ရာအတွေ့အကြုံကိုပြည့်လက်ရှံလက်သိပ်လက်ကျွယ်ဝကုံလုံးစွာခံစားခြင်းနဲ့အတူသွားလာခြင်းလဲကြပါစို့လို့ကျွန်တော်နှုတ်ကတော်အဖြစ်တိုက်တွန်းအားပေးဝေငှချင်ပါတယ်ဝေငှချက်အားဖြင့်အသက်တာသီးပေါ်မှာဘုရားသခင်အသက်ထံပြန်လဲကောင်းကြီးပေးပါစေခဏလေးဆုတောင်းကြပါစို့ယေရှုရှင်ဖာကိုတော့ကိုယေရှုတင်တယ်ဒီနေ့မှလဲမင်္ဂလာရှိသောထွတ်မြောက်ရာဆိုတဲ့ခေါင်းစဉ်နဲ့ထွတ်မြောက်အကျမ်းထဲမှာတွေ့ရတဲ့ဣသေလလူမျိုးတွေခရီးစဉ်ကနေဒါတို့ရဲ့ခရစ်ယာန်အသက်တာကျင်လည်ခြင်းအမှုရာကိုကိုရှင်ဖျားလေ့လာခွင့်ကိုတော့ဖျားပေးသောကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်မစုံမလင်သိတယ်မစုံမလင်ဝေငှတက်တယ်နှုတ်ကတော်အဖြစ်ဘုရားရှင်ဆက်လက်ကောင်းချီးပေးပါသွန်သင်ပါလက်တော်ထဲမှာသားတို့ရဲ့တမန်ကျမ်းစာလေ့လာမှုအစီအစဉ်ကိုပြန်လဲဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင်းဝန်ခံတဲ့ရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ